ဆံဖြူကျုံးမြို့မဂောဝိပဒနာဓမ္မဣတာပရာဏနာယကကမ္မဌာနစတိယဆရာတော်ဥဒ္ဓမတာရာ၁၉ရက်၈လ၉၀ခုနှစ်ညနေပိုင်းဆံဖြူကျုံးမြို့မဂောဝိပဒနာဓမ္မဣတာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူအပ်သောသနပရကလျာဏီတုတ်တိလပတ္တစီကွက်ဥပမာပြတရားတော် အဲ့တရားပဲမှတ်ကြ။တရားပဲနှလုံးသွင်းကြ။ရရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီ။ညှာထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုရှာလုပ်ပြီးတော့ထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်။ကျေးဇူးတော်ရှင်ဧကမဟာပန္တိတ္တ မဟုတ်ကြရတော့ဘုရားကြီးဥပနိဒေအဥထိတ်ထားပြီးတော့ဒီကြုံတုံးမှာဖြင့်ဦးဇင်းတို့ဟောဦးဇင်းတို့တရားဓမ္မတွေအသေးရှိရနဲ့အသေးရှိရသွားတဲ့လမ်းကဓမျိုးအသေးရှိတာသိလို့အသေးလွတ်ရရောက်အောင်သွားတဲ့လမ်းကဓမျိုးဒါဦးဇင်းတို့ဟောဦးဇင်းတို့တရားဓမ္မတွေမှာ ဤအတိရမရှိဘူးလားရှိလားရှိပါပါဘူးအတိရှိတာတခြားကြောင်လားခန္ဓာရတာလို့လားမှန်ပါပါဘူးဒါဖြင့်ခန္ဓာရကြောင်းတာပြန်ကြိုးစားမယ်ဆိုရင်အတိရှိရနဲ့အတိရှာတဲ့သဘောရောက်မှာပေါ့မှန်ပါပါဘူးဒါဖြင့်ဦးဇင်းတို့တရားဓမ္မတွေခန္ဓာအပြစ်မမြင်တဲ့ပုဂ္ဂိုလ်များဟာဤဒီခန္ဓာဓာတ်မကောင်းတာဟိုခန္ဓာကြတော့ ကောင်းတယ်လို့ထင်တတ်တယ်။မှန်ပါပါ။ဒီခုနေရထိုင်ရတာအရှင်မြေပြည်တာဘယ်လိုစဉ်းစားရောက်သွားရင်အရှင်ပြည်လိုက်မယ်ဆိုလောကလူသားတွေထင်တယ်လို့ဟုတ်လား။ကိုယ်လက်တွေလိုပဲကိုယ်ရတဲ့ခန္ဓာဒါဒီကောနော်ခန္ဓာအပြစ်မမြင်တော့ခန္ဓာထဲမှာအကောင်းပြန်ပြန်ရှာတယ်။မှန်ပါပါ။အမှတော့ခန္ဓာအပြစ်ကိုပိုင်ပိုင်နိုင်နိုင်သိရင်တော့ဖြင့်အသေးရှိရနေတော့အသေးမရှာပါဘူး။ အသေးရှိတာသိတဲ့ပုဂ္ဂိုလ်တော့အသေးလွတ်တာပြီးပါပြီ။မှန်ပါပါ။ဥမာတစ်ခုရံသူဝိုင်းနေတဲ့ပုဂ္ဂိုလ်ကအေးဒီရံသူဝိုင်းနေတဲ့ထဲကလွတ်အောင်ပြေးမယ်ဆိုတာတော့အမြင်အထင်အားဖြင့်တော့မထင်ရှားဘူးလား။ထင်ရှားပါဗျာ။ခုနိတူပဲခန္ဓာရတဲ့ပုဂ္ဂိုလ်မှာအေးရထားတဲ့ခန္ဓာ၅ပါးကသုဒ္ဓတမလို့ဘုရားကဟောထားတယ်နော်။မှန်ပါပါ။အဲ့ဒီဖြစ်သုဒ္ဓတမဟောထားတော့ ဒီသုဒ္ဓတမမှန်တိမှာဒီခန္ဓာအပြစ်မြင်ပြီးတော့ခန္ဓာသတ္တဒုက္ခမြင်နေကြဘူးမရောက်ရောက်အောင်ဤလွတ်အောင်ပြင်းပါပေါ့မှန်ပါပါဒါဖြင့်အသေးရှိရနဲ့အသေးရှာတာခန္ဓာအပြစ်မြင်လို့လားမမြင်လို့လားမမြင်လို့ပါဘူးအသေးရှိတာသိလို့ဒီလွတ်တာကိုကြိုးစားရှာတဲ့ပုဂ္ဂိုလ်ကတခြားကခန္ဓာအပြစ်မြင်လို့လားခန္ဓာအပြစ်မြင်လို့ပါ ဒါဖြင့်အသေးရှိရနဲ့အသေးရှာတာကခန္ဓာအပြစ်မမြင်တာသူများလားအဝိဇ္ဇာလား။ဟောဒီခန္ဓာကဘယ်လိုထားရကောင်းမယ်ဆိုတဲ့တခြားတရားတခြားလားတဏှာလား။တဏှာ။ခန္ဓာအပြစ်မမြင်လို့အဝိဇ္ဇာကိန်းတဲ့တဲ့တဲ့တဏှာဝင်ပူးတယ်လို့ယူပါ။မှန်ပါဗျာ။ခန္ဓာအပြစ်မြင်လာတဲ့ပုဂ္ဂိုလ်ကအဝိဇ္ဇာကဘာဖြစ်မလဲ။ဝိဇ္ဇာဖြစ်မယ်။ဒါဖြင့်ဝိဇ္ဇာဖြစ်လို့ရှိရင်ဖြင့် ကောနော်တဏှာပါမချုပ်ဘူးလားချုပ်ပါဗျာဒါဖြင့်ဥစဉ်တို့တရားဓမ္မတွေခန္ဓာရှိရတဲ့ခန္ဓာအပြစ်မမြင်တာဒီသူများဖုံးထားတာကအဝိဇ္ဇာဖုံးထားတာဖုံးထားတာဒါကြောင့်သူကြီးစွာရှင်မဟုတ်ဆရာတော်ပြညာဒီဝိဇ္ဇာဖုံးထားရင်တော့ဖြင့်အေးလမ်းမရောက်တော့မှာပဲဆိုတာကအသေးရှိရတဲ့အသေးရှာတာကိုဆိုလို့တယ်နော်မှန်ပါ ဒီအသေးရှိတာကိုသိတဲ့ပုဂ္ဂိုလ်ကတော့အာဒီတခါတရားမှာပေါ့ကွာနောက်အသေးစားတော့ဖြင့်မတွေ့အောင်ရှောင်မယ်ဆိုတဲ့ပုဂ္ဂိုလ်ကတော့အေးအဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိညာလင်းရသွားလို့သာလင်းသူအသေးလွတ်တဲ့နေရာမရောက်ရအောင်ကြိုးစားတယ်လို့ဆုံးဖြတ်ပါမှန်ပါဗျာဒါဖြင့်ဥစဉ်တို့တရားဓမ္မတွေခန္ဓာအပြစ်မမြင်တာတော့ကြောက်စရာကောင်းတာရှိရလားရှိပါဗျာနေတော့လည်းဘယ
ော့ဥပကြီးဟမ်မြင်မြန်တော့လေဒေါသနဲ့မြင်တာများတယ်မှန်ပါဗျာဉာဏ်နဲ့မမြင်ဘူးနော်တေချောင်းဆရာကောင်းတယ်အဲ့ဒါဥစဉ်တို့ဥစဉ်တို့တရားဓမ္မတွေခန္ဓာအပြည့်မမြင်လို့ခန္ဓာအပြည့်မြင်အောင်
အေးကိုတော့ဟောပြောတဲ့ပုဂ္ဂိုလ်တွေကဒီကဏ္ဍနည်းနည်းမှမကောင်းဘူးဆိုတာကိုသိအောင်ပြောပြနေရတာမှန်ပါဘူးသူအဲ့ဒီပြောတဲ့အခိုက်ကလေးတောင်မှဦးဇင်းတို့တရားဓမ္မကြီးညံတဲ့ကိန်းတဲ့ပုဂ္ဂိုလ်နဲ့မကိန်းတဲ့ပုဂ္ဂိုလ်ဘယ်နှင်းကမြာကိန်းတဲ့ပုဂ္ဂိုလ်ကမှန်ပါဘူးဗျာစဉ်းစားဗျာမှန်ပါဘူးဒီခန္ဓာအပြစ်မမြင်တာတော့ကြောက်เสียကောင်းတာမရှိဘူးရှိပါဗျာခန္ဓာအပြစ်မမြင်သူ့ဒီခန္ဓာပေါ်တာယာမှုမရှိဘူးလားရှိပါဗျာတာယာမှုရှိရင်ခင်ဗျားတို့တဏှာဥပါဒံကံကလာမှာမှန်ပါဗျာတဏှာဥပါဒံကံလာလာလို့ရှိရင်ဦးဇင်းတို့တရားဓမ္မတွေဟောအသေးရှိရတဲ့အသေးရှာတဲ့သဘောရောက်သွားပြီဇာတိဇယံပရဏာဆိုတာမတွေ့ရဘူးလားတွေ့ရပါဗျာခိုင်းခန္ဓာရှိတာကိုလည်းသိတယ်အပြစ်လည်းမြင်တဲ့ပုဂ္ဂိုလ်ကြတော့ကဲဘုနတဏလာမလာညံပေါ်မှာလာညံပေါ်ပါဘုရားဒီလိုဆိုတော့တဏဥပါရံကံချုပ်တဲ့အတွက်ဟိုဘက်ကဇာတိဇယမရဏဆိုတဲ့အသေးစမသိဘူးလားသိပါဘုရားဒီတခါတည်းရမှာပါကွာနောက်သေးကြမရှိတော့ပါဘူးဆိုရင်အရိယာသူတော်ကောင်းများကြတော့သီကံဤလီပြောလီပဲဘုရားဘုရားဒီသီကံဤရင်ပြောပါမှာပြောတော့သေးဘူးဟမ်မပြောတော့သေးဘူးချက်တာပဲနေရဘူးနဲ့တူနေဘူးဒါဘုန်းကြီးရှိပြောတာအိမ်ရောက်တော့ပဲလို့ပြောတာဘယ်လိုလဲအိမ်ရောက်တော့ဖောက်တယ်ဗျာစဉ်းစားစဉ်းစားခန္ဓာနဲ့အတူနေတာကိုခန္ဓာအပြည့်မမြင်တာတော့ကြောက်ရမှာကောင်းဘူးကြောက်ရဟုတ်လားအကောင်းဆုံးဆိုတာဦးဇင်းတို့တရားဓမ္မတွေတခြားမဟုတ်ဘူးအဲ့ဒီခန္ဓာကိုအတူနေတာကိုခန္ဓာအပြည့်မမြင်တာသူများလားအဝိဇ္ဇာလားဝိဇ္ဇာပါဗျာစဉ်းစားနာနော်ဟုတ်ပါဘူးဟိုတရားပတ်ဆိုတော့ဟိုကောတော့သူ့အချက်နဲ့သူဟောရတာအလွတ်ဆိုတော့ကိုဟောညာနာဟောလို့ရမှန်ပါပါဘူးအခုတော့ခုခန္ဓာနဲ့လက်တူနေတယ်သူ့အပြည့်လည်းမမြင်ဘူးသူနဲ့နေရတာလည်းပျော်ပိုက်နေတယ်ဆိုတဲ့ပုဂ္ဂိုလ်များခန္ဓာဇတ်သိမ့်ဒုက္ခငြိမ့်နဲ့အတိလွတ်တဲ့နေရာရောက်ပါမှာမှန်ပါပါဘူးခင်ဗျာဟောဒါနောက်ခန္ဓာရတာကိုမြင်ပါမှာမြင်ပါဘူးခင်ဗျာဒါဖြင့်တန်တရားလုံးကခန္ဓာနဲ့ราတူနေခဲ့တယ်ခန္ဓာအပြည့်တခါမှမမြင်ခဲ့ဘူးမှန်ပါပါဘယ်မြင်တယ်တော့လဲဦးဇင်းတို့တရားဓမ္မကြီးညာနဲ့မမြင်ပဲနဲ့ဒေါသနဲ့မြင်တာများတယ်ခင်ဗျာမှန်ပါပါဒေါသနဲ့မြင်တာနဲ့လောဘနဲ့မြင်တာနဲ့အေးဒီအမြင်တာကိလေသာနဲ့အမြင်တာမြင်တယ်ညာအမြင်ကမကိန့်ဘူးမှန်ပါပါအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မကြီးဒီပရိစ္ဆေသမုပ္ပါကိုပြပြပြီးပြတာတခြားမဟုတ်ဘူးခင်ဗျားတို့ခန္ဓာအပြည့်မြင်ပြီးတော့ဒီခန္ဓာကိုကြောက်ချင်းယွန်ချင်းမုန်းချင်းဖြစ်ပြီးခန္ဓာစိတ်ဇတ်သိမ့်တဲ့အလို့ကိုကျူးစားလုပ်စီခြင်းလို့မှန်ပါပါဘုရားဦးဇင်းတို့တရားဓမ္မတွေသူဒီခန္ဓာ၅ပါးကဟိုနေ့ကဟောလို့ပဲတဲ့သူကတခြားလားသူသတ္တမလားသတ္တမအပြည့်မမြင်တော့သတ်မဲ့လူနဲ့နေရတာကိုပြောတယ်ဆိုတော့တော်တော်ကိုကြောက်ရွံ့ကောင်းတယ်မှန်ပါပါစဉ်းစားစဉ်းစားဥပမာလေးဘာပြောပါမယ်ဗျာပြောပါမို့ပြောပါမို့မှန်ပါဘာတတ်မဲ့သူနဲ့အတူနေတာကိုခင်ဗျားတို့အပြုံးမပြတ်တဲ့ဖြင့်ပြုံများတောင်ပြောလိုက်သေးတယ်မှန်ပါဒီတော့ဦးဇင်းတို့ကဦးဇင်းတို့ကဓမ္မကြီးဘဝတန်တရားတလျှောက်လုံးမှာနေခဲ့တာကလည်းဟေးသမုဒိသစ္စာအနေနဲ့တော့ခင်ဗျားတို့လူဖြစ်နတ်ဖြစ်ပြမဖြစ်နဲ့နေတယ်လို့တော့ပြောနိုင်ပါတယ်မှန်ပါတကယ်ပရမတ္တသစ္စာအနေနဲ့ကြည့်ရင်တော့ခန္ဓာနဲ့နေခဲ့ရတဲ့ဘဝအကြီးပဲမှန်ပါပါလူကြီးရောက်လဲခင်ဗျားတို့ခန္ဓာ၅ပါးပဲနတ်ကြီးရောက်လဲခန္ဓာ၅ပါးပဲဇမကြီးရောက်လဲမှန်ပါပါဒီအဲ့ဒီခန္ဓာ၅ပါးနဲ့နေတာကဥပ္ပတ္တိခန္ဓာနဲ့နေတာကိုမသိလို့ခန္ဓာအပြည့်ဘယ်လို့မှမမြင်တာမှန်ပါပါဒါပြန်ခန္ဓာနဲ့အတူနေတာမသိတာတခြားကြောင်လားပရိစ္ဆေသမုပ္ပါမသိလို့လားပရိစ္ဆေသမုပ္ပါမသိလို့ခန္ဓာအပြင်မမြင်တာလည်းတခြားကြောင်လားဒီပရိစ္ဆေသမုပ္ပါမသိလို့လားပရိစ္ဆေသမုပ္ပါမသိလို့ကြည့်လေခင်ဗျားတို့ခန္ဓာသိခြင်းရင်ရှင်သာရိပုတ္တရာကြီးကယောပရိစ္ဆေသမုပ္ပါရံပတ္တိသောဓမ္မံပတ္တိအကျင့်ပုဂ္ဂိုလ်သည်ဖြစ်ကြောင်းပရိစ္ဆေသမုပ္ပါကိုသိသောထိုပုဂ္ဂိုလ်သည်ဓမ္မံခန္ဓာစိတ်ကိုပတ္တိမြည်အကျင့်ပုဂ္ဂိုလ်သည်ဖြစ်ကြောင်းပရိစ္ဆေသမုပ္ပါကိုမသိသောထိုပုဂ္ဂိုလ်သည်ဓမ္မံခန္ဓာစိတ်ကိုနပတ္တိဘယ်တော့မှမမြင်ဘူးဆိုတော့ဘဝတန်တရားတစ်လျှောက်လုံးမှာဥစဉ်တို့ဥစဉ်တို့တရားဓမ္မတွေခန္ဓာမျိုးစုံတော့ဖြင့်တခန္ဓာပြီးတခန္ဓာဝင်တော့ထမ်းနေရတာပဲမှန်ပါပါဝင်ပြောင်းထမ်းတာရှိတယ်ဝင်ကြတဲ့နေရာကိုတစ်ချိန်မှမရောက်ဘူးမရောက်ပါဘူးခင်ဗျာဘူးလက်ခင်ဗျားတို့မှာ
ဒီသူများဝင်မထားပါဘူးကိုခန္ဓာဝင်တော့ကိုထမ်းရတာပဲဟုတ်ကိုခန္ဓာဝင်တော့ထမ်းရတာအပြည့်မြင်တော့ခန္ဓာပွားလေးတော့ထမ်းခြင်းလေဟုတ်ကိုခန္ဓာဝင်တော့ထမ်းရတာအပြည့်မြင်တော့ခန္ဓာပွားလေထမ်းခြင်းလေအဲ့ဒီတော့ကိုယ်တော့ပြောလို့ဒီခန္ဓာအပြည့်မြင်တော့ကြည်လေဟေးကိုယ်တော့တဏှာဥပါဒံကံဆိုတော့ခန္ဓာပွားထမ်းခြင်းတာကို ဟုတ်လားတဏှာဥပါဒံကံဆိုတော့ခန္ဓာကိုယ်ခန္ဓာနဲ့ထမ်းတာလားဘွားခန္ဓာတွေပါထမ်းတာလားဘွားခန္ဓာတွေဟင်းထမ်းလိုက်တော့တဏှာဥပါဒံကံနေပြီဟိုကဇာတိဆိုတာမရောက်ဘူးလားရပါဘူးဇာတိရရင်တော့ခင်ဗျားတို့ဇာမရဏကဘယ်လို့မှရှောင်လို့မလွတ်ဘူးဟုတ်ပါဘူးအဲဒါကြောင့်ဦးဇင်းတို့တရားဓမ္မတွေပရိစ္ဆေသမုပ္ပါဒ်ကိုလွတ်ခေါ်เสียတရားလည်းမရှိဘူးဒီပရိစ္ဆေသမုပ္ပါဒ်ကိုပိုင်းမို
သမုပ္ပါကိုမူတည်လိုက်ရင်ဟောစရာတရားထွက်လာတာပဲ။မှန်ပါဗျာ။ဒါကြောင့်ဥစဉ်တို့ဟောဥစဉ်တို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါတဏ္ဏညာလို့မယူနဲ့။မှန်ပါဗျာ။အေးဖျားဖြစ်အောင်ကျေးဇူးပြုတဲ့တရားဒီပရိစ္ဆသမုပ္ပါပဲ။မှန်ပါဗျာ။ဒီပရိစ္ဆသမုပ္ပါသိလို့ကောတော့ခန္ဓာစိတ်သိပြီးခန္ဓာအပြည့်မြင်လို့ခန္ဓာလွတ်ရာဆိုရောက်မှဆိုတော့ဒီပရိစ္ဆသမုပ္ပါဇတ်သိမ့်မှခန္ဓာဇတ်သိမ့်မှဆိုတာကိုတော်ကြီးမြန်တော်ထဲမှာဗောဓိဝေနရွှေပြင်းမှာပေါ်တာပေါ်ရာမှန်ပါဗျာခင်ဗျားတို့စဉ်းစားကြည့်လေပုပ်ပင်နေရတာနှုတ်တတိဉာဏ်ရာတုန်းကပုဂ္ဂိုလ်အစဉ်ပျောက်ပြေတော့မှာတော့ဘယ်ဘုရားတော်ကပြောလို့ဘုရားအဖြစ်မှာဝန်မခံနိုင်ပဲနဲ့မှန်ပါဗျာဟိုဒိဗ္ဗစက်ကူဉာဏ်တော်ကြီးရာတုန်းကလည်းဘုရားအဖြစ်ဝန်မမခံသေးပဲနဲ့မှန်ပါဗျာနောက်ဆုံးဒီပရိစ္ဆာသမုပ္ပါသုံးသပ်လိုက်တော့ဓမ္မစက်သုံးသပ်လိုက်တော့မှဟာအနည်းနဲ့အသေးအများပါလားတခါတည်းကိုမဟာတာဝိကညာနေပွားလာပြီ။ဟောဒါကကိုယ်ကတော့ပြောလို့အတိတ်နဲ့ပြည့်စုံပံပြည့်စုံပံနဲ့အနာကဒီလိုတွေးနေတဲ့နေရာနေနောက်ဆုံးကိုယ်ခန္ဓာနဲ့ကြည့်လိုက်တော့တခန္ဓာပြီးတခန္ဓာတခန္ဓာပြီးတခန္ဓာဟာလူပြေနေလာတဲ့ခြင်းနေလဲညာနဲ့ကြည့်လိုက်တော့မှအသေးလေးနေတာတွေ့တာကိုမှန်ပါပါဗျာဒီအသေးလေးနေတာတွေ့တဲ့ပုဂ္ဂိုလ်ဟာโอ้อติลุยาတော့သူရောက်ခြင်းနဲ့စိတ်ပေါ်မှာပေါ့ဗျာအတိလေးတာမှမတွေ့တဲ့ပုဂ္ဂိုလ်ကအတိလွတ်ရာရောက်ခြင်းနဲ့စိတ်ကိုယ်ရုပ်ထုံးစံမရှိပါဘူးမရှိပါဘူးဗျာခုခင်ဗျားတို့ဒါကြောင့်ဟောလာပစ္စုပန်ခန္ဓာပစ္စုပန်ခန္ဓာဆိုတာဟာဒါအတိလေးတဲ့ခန္ဓာမြင်စည်းခြင်းလားဟုတ်ဉာဏ်မြင်ကခင်ဗျားတို့ဟောနှောပြောသလိုဟိုတမုရိမရဏမြင်တာမဟုတ်ဘူးတမုရိမရဏဆိုတာကစံစံကြီးခင်ဗျားတို့အတုပါအထဲပြင်းထားတာကတော့ဒါလူတိုင်းမြင်တာပဲဗျာဟုတ်လားကလေးလည်းမြင်တာပဲလူကြီးလည်းမြင်တာပဲမျက်လုံးအကြည့်တတ်ပါတဲ့ပုဂ္ဂိုလ်မှသမျှမျက်လုံးအိမ်တာမပြည့်လို့ဒီပတာရယုတ်တာမပြည့်ရင်မြင်တာပဲမြင်ပါဗျာဒီညာမြင်ကြတော့ဩဝိရဏောကပြောလို့ညာမြင်ကြတော့ခင်ဗျားတို့ကိုယ်ခန္ဓာတွေကအသေးကိုမြင်ရမှာကိုယ်ပြင်ဘက်ကအတုပမြင်တော့ဒါမရဏနှုတ်တတိပေါ့ဗျာမှန်ပါပါဒီတဝေကညာမဲ့သူကျေးဇူးပြုမှာပေါ့အဲ့ဒီတော့ဒီကိုယ်ခန္ဓာတွေကအတိလေးတာတွေမြင်းမြင်နေတဲ့ပုဂ္ဂိုလ်များကြတော့ဟာအတိစသိမ့်မှာခန္ဓာသိမ့်မှာအတိစသိမ့်မှာမှန်ပါဟောဒီချားတော့အတိမြင်လို့သူကအတိလွတ်ချင်တဲ့သဘောပါလားမှန်ပါနောက်ကခင်ဗျားတို့ဟုတ်လားကိုယ်တတ်မဲ့ပုဂ္ဂိုလ်ကဓာန်ငါးစင်းနဲ့ကိုင်းလိုက်နေရင်ဒီလူအမိခံမလားလွတ်အောင်ပြေးမှာလားစဉ်းစားစဉ်းစားခင်ဗျားတို့ဟုတ်လားဥမာတစ်ခုအကြောင်းမသိလို့ကိုယ်ရန်သူကဝိုင်းပြီးတော့ဓာန်ငါးစင်းနဲ့ဝိုင်းပြီးမိရဇက်ပိုင်ပဲဆိုလို့ရှိရင်ခမရတို့အမိခံမာကအလွတ်အောင်ပြေးပါလားအဲ့ဒါကမျက်လုံးကြီးမှန်ပါခုခမရတို့ခန္ဓာထဲမှာဥရိယဗျာဆိုတဲ့အေးခဏခဏဖြစ်ခဏခဏပြည့်နေတာမြင်းနေတော့ဟာတိမင်းကကန့်နေတာပါလားဆိုတာတိမင်းကိုကန့်နေတာမဟုတ်ဘူးတိမင်းနဲ့ကိုရင်ဆိုင်နေရတာမှန်ပါဒီတော့တိမင်းနဲ့ရင်ဆိုင်နေရတာဒီတော့အသေးလဲတာတွေ့တော့ဟာဒီအသေးလေးတဲ့ကိစ္စကြီးလွတ်မှအီးမှာပါလားဆိုညိုကခန္ဓာကဟောလေညာကကြည်လေခန္ဓာဟောလေညာကကြည်လေကိုင်ခန္ဓာအာကုလို့မဖြစ်ဘူးခန္ဓာအာကုရင်တော့အသေးလေးတဲ့ဇာပြန်ခဲ့မှာဒီခန္ဓာဇာသိမ့်မှာအသေးလွတ်တဲ့နေရာရောက်မှာဆိုတော့ညာအာကုထွက်သွားတာမှန်ပါဘူးဘုရားကြီးကခန္ဓာငဲ့တာနဲ့ညာအာကုတာနဲ့ခန္ဓာငဲ့တယ်ဟေးခန္ဓာငဲ့တယ်ဆိုတဲ့ကိုကစဉ်းစားကြည့်ဘာဖြစ်စာရထားတာငဲ့တာဒီဒုက္ခသစ္စာရတာငဲ့တယ်ဆိုတော့ဒုက္ခသစ္စာမသိတာကတခြားလားအဝိဇ္ဇာငဲ့တာကတခြားလားတဏှာလားဒါအပြောမလို့ဥပါတိယငဲ့တယ်လို့ပြောတာဓမ္မဖြစ်စဉ်နဲ့ခြားလို့ကိုယ်ဝဲနဲ့
အဝိဇ္ဇာတဏ္ဍကိမ့်လို့ဒီဖြစ်ဆုံးကြုံတာရှင်းရှင်းလေးပြောနေပါတယ်မှန်ပါဗျာအသေးရှိရနဲ့အသေးရှာတယ်အသေးရှိတာသိလို့အသေးလွတ်အောင်ကြိုးစားတယ်မှန်ပါဒါဖြင့်ခင်ဗျားတို့ဝန်တော်ပြောလို့အသေးရှိရအသေးရှာတဲ့အလုတ်ကတသံတရားလုံးကလုတ်ခဲ့တယ်လုံးဗျာမှန်ပါဗျာဘာဖြစ်လို့တသံတရားလုံးကလုတ်ခဲ့တော့ဆိုတော့အိုးသိခဲ့ရတော့ကွာဟိုကတော့ပုဂ္ဂိုလ်ဖြစ်နေတွေ့မယ်ဆိုရင်ငါမဆုံးတော့ပါဘူးလို့ဘုရားကဟောတာပဲ။ပုပ္ပိနိဝါဒနုတ်တိညာနဲ့ជីជីဒိဗ္ဗစကုညာနဲ့ជីជី။ဘိုးတိဘွဲကိုမဆုံးပါဘူးကွာ။အနောက်ဆုံးဒီပရိစ္ဆာသမုပ္ပါသုံးတာလို့အာဘက်ခရညာရတော့မှာအတိတုတ္တနိဗ္ဗာန်မြင်တာ။မှန်ပါပါ။အဲ့ဒီတော့ပြိမက်ကအတိမြင်တာနဲ့ကိုယ်ခန္ဓာတွေကအတိမြင်တာနဲ့ဘယ်ရင်ကတန်ဖိုးကြည့်ရော။ကိုယ်ခန္ဓာတွေကအတိမြင်တာကတန်ဖိုးကြည့်။ပြိမက်ကအတိကတော့ခင်ဗျားတို့ဒါမရဏနုတ်တတိပဲမှန်ပါပါဓမ္မထပဲဓမ္မထဖြစ်ပါတယ်ကိုယ်ခန္ဓာရဲ့အတိမြင်မှဝိပဿနာကိုမှန်ပါဒီတော့ဝိပဿနာဉာဏ်ရမှမဲ့ဉာဏ်ရမှာပါမှန်ပါဒါကြောင့်တိစုတော်ရှင်ဆရာတော်ဘုရားကြီးအမိန့်ရှိထားတာကအေးဝိပဿနာဉာဏ်ဆိုတာမင်းတို့ချီချီဝူးဝူးပြောမနေဘူးกว่าလူရင်ကပြောရရင်ကိုယ်တည်ကိုယ်မြောင်ကြည့်တာဝိပဿနာဆိုတာအလုံးကိုမှန်ကိုယ်အတိကူမြောင်ကြည့်တာပါလို့ဝိပဿနာဘာမှခင်ဗျားတို့အတိလွတ်တဲ့နိဗ္ဗာန်မြင်တာတခြားလားမဲ့ညာမဲ့ညာပါဒါဖြင့်ဦးဇင်းတော်ဦးဇင်းတို့တရားဓမ္မတွေဝိပဿနာဉာဏ်နဲ့ဘဝတန်ပြားတစ်လျှောက်လုံးကမကိန်းတယ်မှန်ပါမကိန်းတယ်လို့မဲ့ညာနဲ့အဝေးကြီးဝေးရတာဝိပဿနာဉာဏ်မကိန်းတာလေခန္ဓာစစ်ဘောကိုဉာဏ်မရောက်မှန်ပါခန္ဓာစစ်ဘောဉာဏ်မရောက်တာကလေပရိစ္ဆာသမုပ္ပါမရှင်းလို့ဒီလိုအကြောင်းအကျိုးဆက်ပါနော်ဒီဒီချာအကြောင်းအကျိုးဆက်ပါဟုတ်ကိုဆက်ချင်တယ်ကိုဆက်လို့မရဘူးအကြောင်းအကျိုးဆက်လွဲသွားရင်ဒုက္ခရောက်မယ်အတိလွတ်တံမြင်တာတခြားလားမဲ့ညာမဲ့ညာပါ gain အတိလွတ်တံမြင်တဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်များကအတိရှိတာမတိဘဲနဲ့မြင်သွားတာလားအတိရှိတာမြင်လို့အတိလွတ်တဲ့သဘောရောက်တာလားအတိရှိတာမြင်လို့အတိလွတ်တဲ့သဘောရောက်တာဒါဖြင့်အတိရှိတာမြင်တဲ့ညာကဘာညာလဲအတိရှိတာမြင်တဲ့ဉာဏ်ကဝိပဿနာဉာဏ်အတိလွတ်တာမြင်တာကမဲ့ဉာဏ်အတိရှိတာမြင်တာကဝိပဿနာဉာဏ်ကဲဝိပဿနာဉာဏ်ဆိုတာကဲဦးဇင်းတို့တရားဓမ္မတွေဘယ်ပေါ်ရှုရတဲ့ဝိပဿနာဉာဏ်လို့ဆိုတော့ကိုယ်ခန္ဓာပေါ်ကိုယ်ဉာဏ်နဲ့သုံးသတ်တာအဲကိုယ်ခန္ဓာပေါ်မှာကိုယ်ဉာဏ်နဲ့သုံးသတ်တော့ကိုယ်အတိကိုယ်မြင်တာဟေ့ဝိပဿနာกว่าလို့ဆရာတော်ကအမိန့်ရှိဘူးလားဟေးတစ်ကိုနေနဲ့ကြည့်กว่าမှန်ပါရှင်းရှင်းနောက်ညာနဲ့ခက်ခတ်กว่าမှန်ပါဆရာတော်ဟောတာကအလုံးကိုရှင်းတယ်ဝိပဿနာညာမှာဟာဝိပဿနာညာစာအုပ်ကြီးအထူးကြီးအဲ့ဒီအထူးကြီးမလိုက်နဲ့အထူးကြီးလိုက်ကျတော့မျက်စိလဲသွားမယ်မှန်ပါဟုတ်လားဝိပဿနာညာဆိုတာဘာလို့ဆိုတော့ခန္ဓာညာရောက်တဲ့အလုံးမှန်ပါခန္ဓာပြောတဲ့အနေစာနဲ့ညာသိမဲ့ကနဲ့ kait တယ်ဆိုတာစာစကားဖြစ်နေတာတခါတည်းမြန်မာလူရှင်းရှင်းနဲ့တခါတည်းနားရဲဘူးအေးဆွဲသွားအောင်ပြောလိုက်တာဟဲ့ကိုယ်အတိကိုမြင်တာဝိပဿနာဆိုတော့ဦးဇင်းတို့တရားဓမ္မလေကိုယ်အတိကိုမြင်တဲ့ပုဂ္ဂိုလ်ကဒီအတိနဲ့နေရတာပျော်ပိုက်ပါမလားပျော်ပိုက်ပါဒီအတိဓာတ်တကယ်မြင်မပျော်ပိုက်ပါဘူးပျော်ပိုက်နိုင်ပါဘူးမပျော်ပိုက်ပါဘူးဩတဲကြီးတဲ့ဝတ်ပဲအတိလဲနေတာဟမ်အစားထိုးရတဲ့ကိစ္စကလည်းလွဲရဲ့လားဟေးဝါတော့လေဝါတဲ့ဒုက္ခဟုတ်လားဟုတ်ကုနာဆာလွန်မို့တိတ်တော့လဲဆာလွန်မို့တိတ်နဲ့ဒုက္ခမှန်ပါဘုရားဘဝပြန်တော့လဲဝါတဲ့ဒုက္ခဒုက္ခမယ်လေအစာကြည်စည်းလေးပါလိမ့်မယ်တောင်းပါတယ်ဆိုမှန်ပါဘုရားဆရာတော်ဟောတဲ့ချက်ပါသားပဲမှန်ပါဒါဖြင့်ဒီဝိပဿနာညာမကိန်းတာဘယ်နဲ့ကြောင့်မကိန်းတာလဲဆိုတော့ခန္ဓာစိတ်ညာမရောက်လို့မှန်ပါဘုရားဘာညာမရောက်လို့ခန္ဓာစိတ်ညာမရောက်လို့ဟေးခန္ဓာစိတ်ဆိုတာကဒီအလေးချိန်35 40အလေးချိန်ရှိတယ်လုံးရတန်တန်ပုံအနမိတ်ရှိတဲ့ခန္ဓာကိုပြောတယ်လို့မယူနဲ့မှန်ပါဟုတ်လားအကြောင်းတိုက်ဆိုင်မှာပရိစ္ဆသမုပ္ပါကပြုပြင်လိုက်တဲ့ခန္ဓာသိမှာခန္ဓာစိတ်ရောက်မှာမှန်ပါဒါကြောင့်၆ထွာရမှာပေါ်တဲ့ခန္ဓာကိုဒါသိဖို့ရအရေးကြီးတယ်မှန်ပါဟုတ်လားမျက်စိနာနှာခေါင်းလျှာကိုယ်စိတ်ဓနိစက္ခုသောတာကာနစင်ဝါကာယမနဒီ၆ထွာရမှာပေါ်တဲ့ဒီခန္ဓာကိုအေးဒါအရေးကြီးဆုံးပဲမနပါဒီ၆တော်ရပေါ်တဲ့ခန္ဓာသိရင်ခင်ဗျားတို့ဒိဋ္ဌိအလိုလိုစဉ်းလာမနပါဟုတ်လားအပေါင်းတို့တော့ तू ကတိုက်ဆိုင်လို့ပေါ်လာပိုးပြီးတော့ကြချုပ်သွားလိုက်နောက်ပေါ်မယ့်တရားကျေးဇူးပြုလိုက်ဩ तू ကချုပ်သွားလိုက်နောက်ပေါ်မယ့်တရားကျေးဇူးပြုလိုက်ဒီလိုဓမ္မဆက်လေပြီးချုပ်လိုက်အစားထိုးလိုက်ချုပ်လိုက်အစားထိုးလိုက်
ဒီလိုသိသွားရင်ဘယ်ကလာတက်ကရတတရဥစေတာဝင်ကတ်လို့ရမလဲဒီခန္ဓာဒီပရိစ္ဆာသမုပ္ပါခန္ဓာစစ်လေရာမသိလို့ကျုပ်တို့မှာကွယ်တော်ပြောသူပဲဝိပဿနာအလုပ်လုံးညာတော်လေလူရခီအပြစ်တည်းမရောက်တာကဒီအာယုံသွားရမမှန်ရင်ခန္ဓာစစ်မသိဘူးနော်မှန်ပါဗျာဥပ္ပါဒီခင်ဗျခန္ဓာစစ်သိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်ဘယ်တည်းကများလဲမသိတဲ့ပုဂ္ဂိုလ်ကများတယ်နေတော့ဘယ်လ
ကဲနီးရနေဝေးနေတာမှန်ပါဗျာဟမ်ခင်ဗျားတို့သိပြန်တော့လေခင်ဗျားတို့သိတယ်ခန္ဓာကကိလေသာပွားတဲ့ခန္ဓာဟောတဏှာဥပါဒံကံဆိုရင်ဒါအဲလေကဖောက်စားတဲ့ပရိစ္ဆာသမုပ္ပါဘူးမကျင်တတ်ဘူးဆိုရင်လည်းဒေါသတောကပိတိဝါဆိုတော့အဆုံးအနေပြန်ပတ်မယ်ပရိစ္ဆာသမုပ္ပါခန္ဓာခန္ဓာမမသိဘူးဆိုတဲ့ကပရိစ္ဆာသမုပ္ပါအစမောဟဆိုတဲ့ အဝိဇ္ဇာကပြန်စတယ်ဒီတော့ဒီပရိစ္ဆာသမုပ္ပါဆက်တာလေဖြတ်တာကိုမပါဘူးအဲ့ဒါခန္ဓာညာမြောင်းရင်သိကြောက်စရာကောင်းတယ်ခန္ဓာညာမြောင်းရင်တော့ကိုယ်မှရှိတာကခန္ဓာပဲရှိတယ်အပူလည်းမရှိဘူးအလိုလည်းမရှိဘူးဟုတ်လားအပြောတော့ဖြင့်အာဖုန်ကြီးရဲ့ဒီလားရှင်ရောက်ကြရီဟုတ်လားအမျိုးသားတွေရဲ့အမျိုးသမီးတွေရဲ့လူသမုဒိတ္တဇာအနေနဲ့တော့ပြင်းညာနိုင်ပါတယ်တဲ့ပရမတ္တတ္တဇာအနေ
ဝေဒနာကောဗျာသင်ညာသင်္ခါရဝิญဉေကောဗျာဒီဓမ္မတစ်ပါးဘုသူမအပူလိုမရှိပါဘူးအညီအမျှရှိပါပဲအေးဒီတည်းကနေပြီးတော့ခင်ဗျားတို့ခန္ဓာ၅ပါးစလုံးကိုဒီမနိုင်တဲ့အတွက်ရုပ်ရှုရင်ကာယ ानु ပါဒနာဝေဒနာရှုရင်ဝေဒနာ ानु ပါဒနာစိတ်ရှုရင်စိတ်တ ानु ပါဒနာသင်ညာသင်္ခါရရှင်ဓမ္မ ानु ပါဒနာဆိုပြီးတော့တတိပဋ္ဌာန်၄ပုံမပုံဘူးလားပုံပါပါဒီ၅ပါးစလုံးမနိုင်လို့အဖြစ်မတူအပြည့်မတူဘူးယုတ်ကနေတယ်နာငါညံတယ်ဟုတ်လားယုတ်ကလက်ပြတစ်ထွက်မှာဟိုကတော့ပြောလို့ဟုတ်လားဟိုဟုတ်လားဦးဇင်းတို့တရားဓမ္မတွေရှင်းရလဲဦးဇင်းတို့ပြောတာပဲယုတ်ကဟုတ်လားဂရီ၅00လောက်ချုပ်တာနာငါဂရီတသိန်းချုပ်ပလိုက်တာဖြစ်တာပြတ်တာဘာလို့အဖြစ်ပြချင်းမတူတော့ဆိုတော့ယုတ်ကနှီးတယ်လေအဖြစ်နှီးနေအဖြစ်နှီးနေယုတ်ကဂရီ၅00နာဂရီတသိန်းဆိုတော့ဒါတပြညုတညာတော်ကြီးနဲ့ရေလူတွက်လို့တာသိရတာဒီတော့ဩဦးဇင်းတို့ကဦးဇင်းတို့တရားဓမ္မတွေကဒီခန္ဓာ၅ပါးတတိပဋ္ဌာန်နဲ့ပုံလိုက်ရင်၄ပုံရတော့ဘယ်ပုံကြည့်ကြည့်ဖြစ်မှုကနေပြတ်မှုမြင်မှုပဲအရေးကြီးတယ်။ဟုတ်လား။ဟောယုတ်ကြည့်လဲဒါခန္ဓာ၅ပါးယုတ်တွေ့လိုက်ခန္ဓာ၅ပါးစုံတာ။ဝေဒနာတွေ့လဲခန္ဓာ၅ပါး။အေးပြစ္ဆောကာယဘုံမှာခန္ဓာ၅ပါးမကွဲကောင်းပါဘူးတဲ့။ဧကုပ္ပါဒဧကနိရောဓလို့ဘုရားဟောထားတော့။ဘယ်ခန္ဓာတွေ့တွေ့ဒါခန္ဓာစစ်ပဲ။ဒါခန္ဓာ၅ပါးစုံပြီးသားလို့ယူခင်ဗျားတို့ကျုပ်တို့ကဇာငနာကောက်လို့မရဘူး။ဟုတ်လား။ကိုရိုကြီးကလည်းဟောတော့အလွန်ကြည့်ကြတဲ့သဗ္ဗညုတညာနဲ့ကြည့်လိုက်တာဟာယုတ်ကဂရီ9000နာဂရီတသိအဲ့ဒါကျုပ်တို့မလိုက်နဲ့ကျုပ်တို့တော့မဆိုင်ဘူးဒါဘုရားဖြစ်ပြီးမှဟောတာအဲ့တချို့ကမေးတယ်ပေါ့လေဦးဇင်းတို့အကြောင်းတင်တဲ့အခါတွေ့တယ်ပေါ့အရှင်ဘုရားမင်းရှိတယ်တဲ့ဖြစ်ပြင်းမြင်တယ်ဆိုတော့ယုတ်ကဂရီ9000နာဂရီတသိမြင်ရလားဩမေးတဲ့ပုဂ္ဂိုလ်ကအဲ့ဒါဘုရားမြင်တဲ့မြင်ပြတယ်ဘုရားဖြစ်ပြီးမှမြင်တဲ့အမြင်ဘုရားမဖြစ်ခင်ကမြင်တဲ့အမြင်ကိုမဟုတ်ဆရာတော်ကြီးကလိုက်ရမယ်လို့မိတ်ရှိတယ်ဘုရားဖြစ်ပြီးမှမြင်တဲ့မြင်ကသူ့ညာတော်ကြီးကိုကြည်ညိုအောင်ပြောတာ။ဟုတ်ဘုရားမဖြစ်ခင်ကသူရုပ်ဂရီ9000မြင်ရလား။ဘယ်ခလာသိမလဲ။သဗ္ဗညုတညာနဲ့ရည်လို့ရတာ။ဟုတ်လား။နံဂရီတသိန်းဆိုလည်းဘုရားဖြစ်ပြီးမှမြင်တဲ့အမြင်ပဲ။ဒါဆရာတော်ကလိုက်ပုံပါနော်။အရေးအမြစ်ကစားလိုက်တာ။အဲ့ဒီလူပြောတဲ့ပုဂ္ဂိုလ်ကွာတဲ့သူကစားရှိပြောတာပါခန္ဓာညာမရောက်ပါဘူးတဲ့။စားရှိတဲ့ပါတာဥပ္ပယယုတ်ကဂရီ9000နံဂရီတသိန်းဆိုတာ။တကယ်ညာတွေ့ကြဘယ်ခါလာရည်လို့တွေ့လို့ရမှာလေဟုတ်တယ်မဟုတ်လားစိုးစားပါစုဒင်ငါဝိုင်းလောက်လေးရှိတဲ့နေရာမှာပဲဟိုပပြင်းမှာဖြစ်စီနဖူးပြင်းမှာဖြစ်စီအကြောမှာဖြစ်စီတနေရာမှာကွက်ပြီးပြင်းပြင်းထန်ထန်များဟိုရေဝက်ပါများမှာပေါ်လာတဲ့အခါကျတော့ဟာဟာဘုရားဟောတာဟုတ်တယ်ကြည်စမ်းပြက်လိုက်တာလေပြက်လိုက်ပြက်လိုက်တာလေမနှင်းပါလားအမှုရာသဘောလေးတွေနဲ့ကြည်လိုက်တော့ပါအဲ့ဒီကြမှာကိုတော်ကြီးညံတော်ကိုကြည်ညိုလာတာဒါကြောင့်တရားတွေ့မှာဘုရားတွေ့မယ်တရားမတွေ့ဘုရားမတွေ့ဘူးกว่าဆိုတာကိုယ်တိုင်အားထုတ်ကြည့်မှာတရားတဘောသိမှာအေးဘုရားညံတော်ကိုကြည်ညိုလို့ရမယ်နော်နှုတ်မောင်ရင်ခင်ဗျားတို့ဟုတ်လား
ไอ้ปตาระตระเตเจ้าเสียก้าวดีอีปตาระตระก็ซ่าก็ซ่าล่ะพ่อดูโลอธิกมตระอย่างสุดุจุษาไหนมะอีจรณะ3มาเบรมมาไม่เปี่ยวมาครับพ่อเอ้ยดอดีขันธ์น่ะสิไม่ติเดอเปี่ยหาภิญอจีตรงเบิดน่ะพี่รอตูเนี่ยเนี่ยล่ะแล้วเปล่าไปเดสุดอดีปู่กูขันธ์น่ะจะได้เนี่ยเตียฮ้อยินตูจ้าတော့จ้า เอาสิอตันเนี่ยหน้าเนี่ยได้จ้าล่ะกูไม่จ้ากูล่ะจ้าเอ้ปิงกูหน้าก็จ้าเนี่ยปွ่นหมู่ยาตลอดจูซ้ํามายาญาญปွ่นหมู่ยาจ้าတော့กูขันนากูญาญจ้องมาอ๋อဟုတ်ดิဟုတ်ดิสุดาก้าวใหญ่ไล่ไหนหน้าถ้าจ้องเสียတော့ว่าขันนาห้อยินพี่หนูญาก้าวใหญ่ไล่บ่กว่าไม่ฮอดล่ะพี่กูก็นอนแล้วเป็ดตากะยีลุตั่วลุแล้วไม่อยากผิดบ่ล่ะได้กระโบเนี่ยแหละยีลุตั่วลุมาไม่อยากเว้ย อ๋อผอกเปลี่ยนเลยสุดาดีตะโบ้เว้ยเป็ดซี้เลยสุดาดีตะโบ้เว้ยดีรู้ติอ่ะล่ะเอ้อนี่တော့ตะเกียตะมารีอาก้องลายังโหขันนากูตะโบ้ลงเนี่ยอัตวาฉะเสียไม่ใช่หรอกบ่รอดาเว้ยตะคาเรกูก็หลอนเปียวรู้อัตวากูฉะเสียไม่ใช่หรอกโหผุ่ๆๆเพียงๆเนี่ยตะคาเรกูตะเผ็ดๆเนี่ยไม่ปออูล่ะปอล่ะตะมารีอาก้องล่ะรู้เฉิงนี้ล่ะปอดาปอเปียเอ้อนี่กามอ๋อขันนาเนี่ยมา ဖောက်ပြန်နေပြည့်စည်တယ်ဆိုတာဒီသဘောပြောတာကိုတင်ခန္ဓာစိတ်ဒီမှာဖောက်ပြန်ပြည့်စည်တယ်သဘောကိုငုံမိမှာခန္ဓာစိတ်မသိခဲ့တော့ဒီဖောက်ပြန်ပြည့်စည်တယ်ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတာညံတဲ့မှာကာယခမရတို့တွေးလို့ကိုပို့ဖို့ရအခွင့်အလမ်းမရှိဘူးအဲဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီခန္ဓာအရှိနဲ့ညာတိနဲ့ကိုက်အောင်ဟောနိုင်နေဆရာမင်းတို့ရှာပြအောင်ရှာပါဆိုတာယတ္တဗုဒ
ော့ဆိုတိုက်ရိုက်က34ချိန်အလားတူကအချိန်ပေါင်း1992ချိန်မှာခဲ့တယ်လေခမရူမင်းညကနားတဲ့ဟမ်အစီလက်ကသဘာအောင်ပြောရတာလေအဲ့ဒီဝိဆာတုတ်ထဲမှာမပါဘူးလားပါတာရပါဝင်တဲ့ယောဂီတွေကတော့သိတာပေါ့အဲ့ဒီတော့ဒီဟုတ်တိုင်းမှန်စွာပြောရတဲ့ဆရာနဲ့တွေ့တာတောင်မှဥပကြီးကျူးစားတာနဲ့ရှောင်တာနဲ့ဘယ်တဲ့အများလဲရှင်းစားဟမ်ဟုတ်တိုင်းမှန်စွာပြောရတဲ့ဆရာနဲ့တွေ့ဖို့ရာလွှဲရမှုဘူးသူမညာပူညာရဖို့ရာသူ့ဘောမှာတရားစလုံးတည်တာအေးဒီလိုကိုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကတန်သွင်းတရားတော်ညာတက်တော်ထင်ရှားဟောပြီးတကယ်သူဒါတွေ့နေရတာပဲဒါသိပ္ပံကတိုးတက်တဲ့ခင်းနဲ့လားကြုံလို့เนาะလုံးမို့ရင်စာအုပ်ဖားမယ်ဆိုရင်တော်တော်လူမလွယ်ဘူးဗျာအတန်ထကသိပ္ပံတန်လိုက်တာရှိတာဟုတ်ဆွေးဆောင်နိုင်တဲ့တတ္တရသိပ္ပံရှိတယ်အဲ့ဒီမှာကိုကနော်ပြောလို့အဲ့ဒီလောက်ကိုကနော်ပြောလို့အတိလွတ်တဲ့လမ်းပြပြတဲ့ပုဂ္ဂိုလ်ကြီးနဲ့တွေ့တာတောင်မှအတိလွတ်တဲ့လမ်းမသွားကျင်ဘူးဆိုရင်မတွေ့ရင်ဒီပုဂ္ဂိုလ်အတိလွတ်တဲ့လမ်းရှိမှတောင်ပြီးမှာမဟုတ်ဘူးသိတဲ့ပုဂ္ဂိုလ်ကလည်းလွတ်အတိအတိလွတ်တဲ့နေရာရောက်မှအီးမှာပါလားဆိုပြီးတော့အဲဇွဲနဲ့အဲတရားမလျှော့ဝရိယမလျှော့ဘဲနဲ့သွားတာနဲ့ဖြီးပြီးပေါ်ဆိုတာနဲ့ဗေဒင်းအများအဲအတိနေအတိနဲ့နေရတာကိုပြောပိုင်နေတာဟမ်ရှင်းစားဒါကြောင့်တကယ်ကျူးစားတဲ့ပုဂ္ဂိုလ်ကျတော့ခန္ဓာကတရားတွေ့လာပြီဆို။ဟိုအိခေရတာလေးများပေါ့။ဟောဒီလိုလာတော့တာ။အိခေရတာကြောင့်နေခဲ့ရတာလေး။ဟိုစားခဲ့ရတာလေးများပြီ။ဟိုတခါဆရာတော်ကဟိုဥအောင်ချီကိုအမိတ်ရှိဘူးလေ။ဥအောင်ချီကမိုးကုတ်မှာသူကရန်ကုန်ပြောင်းသွားပြီးတော့ဆရာတော်မိုးကုတ်ကြွသွားတယ်ဆိုတော့အဲရန်ကုန်မှာလည်းနေရာဒီကျတော့ပူတော့မိုးကုတ်သားတဲ့အပူကြောက်တာကိုအဲ့တော့သူဆရာတော်လည်းရှိတယ်ဆိုပြီးသွားတယ်။သွားတော့မောင်ကြီးမင်းလေးတရားအထုတ်ကိုလာလာလိုက်ဆိုအေးမှန်ပါဗျာဆိုတော့အေးဒီလိုဆင်မင်းဘဒူနဲ့မှအတွေ့မခံနဲ့ကွာ။အမိန်ကချတော့လာတယ်။ဘဒူနဲ့မှမတွေ့နဲ့ကွာ။ခန္ဓာဟောတဲ့တရားနဲ့ညာနဲ့တွေ့ဖို့ပဲရည်ကြည်တယ်။မင်းပြင်မက်ကအာရဟုတ်လား။အေးအာယုံလေးနဲ့တွေ့တော့မင်းတမာရီတောင်ရဖို့မလွယ်ဘူးကွာ။မှန်ပါဗျာ။အဲ့တော့နေ့ကျင်ဟောပေးတယ်ရောသူကနာလိုက်ကျူးစားလိုက်နာလိုက်ကျူးစားလိုက်တပည့်ရင်းလည်းဖြစ်နေတော့တခါရင်တပည့်ရင်းဖြစ်နေတော့မသိတာလည်းသွားရှောင်းလိုက်နောက်ဆုံးကွာလှန့်ညွန့်တဲ့တောင်ပဲစကားပြောနေအဲ့လောက်ထိပိတ်ပြစ်တယ်မင်းကမင်းအီးအီးတယ်ခန္ဓာရည်ရဲ့တရားနဲ့တွေ့မှမင်းပြန်ခန္ဓာရည်ရဲ့တရားမတွေ့လို့ရှိရင်မင်းအဲ့ဒါမင်းဒုက္ခရောက်နေပြီ
တနည်းမဲ့လောဘရံတိုက်ရင်မဲ့ခံနိုင်မှာမဟုတ်ဘူးအဲ့လိုပြောလိုက်တော့ဇာတော့လေကြည်လဲကြည်ညိုကြောက်လဲကြောက်တော့ဖိပြီးတော့ကြိုးစားတာပေါ့လေတစ်ချိန်မှသူကဘောရနောင်ကပြောလို့ပဲကြိုးစားပြီးထိုင်နေတော့အချိန်တန်တော့ပေါ့လေတရားဟောတဲ့အချိန်ကျတော့ထိုးစီထိုးတာပေါ့ထိုးစီထိုးတော့သူကတော့ထိုင်နေတယ်တဲ့ခုမှတရားနဲ့ခန္ဓာဟောတဲ့တရားနဲ့ညာနဲ့တွေ့နေတော့ထိုင်နေတော့ဟိုစေတနာပါပဲတယောက်တော့ပို့ကွာဒီဆရာတော်တရားဟောတော့မှမောင်ကြီးထထလို့ဆိုပြီးတော့လာလိုက်ခဲ့ဆိုပြီးတော့လာလာလို့ပြောတော့သူ့အာယုံပြတ်သွားတာမှန်ပါဒီအချိန်မှာသူကဖြစ်ပြက်နဲ့မက်နေတော်တော်လေးကြိုက်အဲ့ဒါနဲ့ဆရာတော်ကနောက်အကျိုးအကြောင်းလျှောက်တော့ဟာကွာအဲ့ဒါတိတ်နာတာပဲငါဟောတဲ့တရားဘယ်ချိန်နာနာရတယ်ကွာခန္ဓာဟောတဲ့တရားကချိန်ကြီးမှနာလို့ရတာမင်းခန္ဓာဟောတဲ့တရားနာနေအောင်ငါကပြောတာငါတရားကပရဏမဟုတ်ဘူးခန္ဓာဟောတဲ့တရားနာဖို့ရကပရဏသူကိုယ်တိုင်ဦးဇင်းနဲ့ကလည်းအလွန်အကျွမ်းတုံရင်းနှီးနေတော့အဲ့ဒီတုံကဗျာဆရာတော်ကွာကွာမောင်ကြီးနာလိုက်တာကွာတော်တော်နာတယ်မင်းဒီဥစ္စာမျိုးပြန်တွေးဖို့လွယ်မဲမထင်နဲ့မျောလည်းမမျောနဲ့အကယ်လို့တွေ့ရင်လေငါဟောနေနေမနာနဲ့ကွာခန္ဓာဟောတရားဖိနာဟောဒါဖြင့်အရေးကြီးအရေးကြီးနာစီခြင်းနာခန္ဓာဟောတရားနာစီခြင်းနာမှန်ပါဗျာလူကိုင်ခင်ဗျားတို့ခန္ဓာဟောတရားနာတယ်ဘုန်းကြီးဟောတဲ့တရားနာတယ်ဘယ်ရင်ကြိုက်လွားပြီဘုန်းကြီးဟောတဲ့တရားကြတော့ခင်ဗျားတို့ရှင်ကပြုံးကန်တယ်မျက်နှာကိုကြည့်လို့ပါဗျာခန္ဓာဟောတဲ့တရားနာပြီဆိုတော့မှပုံစံတွေပြောင်းသွားတာဟိုတကယ်နိဗ္ဗာန်ရောက်ကြောင်းခန္ဓာကဟောတာတရားနိဗ္ဗာန်ရောက်ကြောင်းဤတာပြီးတာဟုတ်လားခန္ဓာဟောတဲ့တရားနာလိုက်တဲ့အခါကျမှဟာဟုတ်တယ်ဆရာဟောတာနဲ့ခန္ဓာဟောတာနဲ့နှစ်ချက်ညီရမယ်လို့ဆိုထားတာကိုပိတကောပရိသမှာတည်တည်ချာချာလာတာဆရာဟောတာနဲ့ခန္ဓာဟောတာနဲ့နှစ်ချက်ညီရင်ကွာဒီဘုရားနိဗ္ဗာန်ရပါလေကွာတည်တည်ချာချာကိုဘုရားလည်းဟောတာဟုတ်တာဖြင့်ရင်ခန္ဓာကမဟောလို့ကိုယ်မှမက်မရတာလားဟောရင်မရတာလားဟောရင်မရတာပါဗျာအဲ့ဒါမှသိနာတာမှန်ပါဗျာဒါသိနာဆုံးမြတ်တော့အဲ့ဒါအနာကြီးနာတယ်လို့ကိုမထင်ဘူးဟာဟိုဟိုဟာလေးလက်လွတ်သွားတာတိတ်နာတယ်ဟောဘုရားကြီးမြင်ရတော့အာနာပါဗျာဟိုဟာလေးလက်လွတ်သွားတာတိတ်နာတယ်ဟိုခန္ဓာဟောတရားဟိုမနာလိုက်ရလို့နာတယ်လို့ကြီးတဲ့ပုဂ္ဂိုလ်ကိုတဲမတွေ့ဘူးဟိုဟာလေးလက်လွတ်သွားတာနာတဲ့ပုဂ္ဂိုလ်ကြီးတယ်ကိုဟာနဲ့ကိုပေါ့လေဟဲ့ဟိုဟာလေးကဘာလို့ပြိဿသမုပ္ပါ၁၁တရားဥပရိစ္ဆသမုပ္ပါဖြတ်တာကခမည်းတော်ဒီခန္ဓာအဲဝိပဿနာဉာဏ်ဒီဝိပဿနာဉာဏ်မရင်မဲနဲ့ဘယ်ကလာအသေးတကယ်အသေးကိုမယမနာမြင်နေရတော့မှဟာဘယ်ခန္ဓာရရဒီအသေးနဲ့တွေ့မှာပဲဆိုတာသူညာနဲ့ပေါ်လာမှာပေါ့အခုတော့ဦးဇင်းတို့တရားဓမ္မတွေကခန္ဓာစိတ်မသိတဲ့အတွက်အသေးမမြင်အသေးမမြင်တော့အသေးရှိရနဲ့ဟေးအသေးလွတ်ရလဲမသွားခြင်းနောက်ဒီရဖို့လဲကြိုးစားတယ်ဆိုတော့ဦးတိတ်ကိုကြောက်ရှာကောင်းတာအဲ့ဒါကြောင့်အဝိဇ္ဇာဟာနှစ်ဖက်သွားရှိတဲ့လွှတ်နဲ့ဒူတယ်ဆိုတာအဲ့ဒါဆရာတော်ကချုံးပေါ်သွားတာအဲ့နှစ်ဖက်သွားရှိတဲ့လွှတ်နဲ့ဒူတယ်ဆိုတာကိုယ်ဥစ္စာအသေးရှိရနဲ့အသေးရှိရသွားတော့လဲမသိလို့သွားတာဘူးလေသူအသေးရှိရအသေးလွတ်တာရှိပြန်တော့လဲအသေးလွတ်တင်နေရကျတော့မသွားကျင်ဘူးဆိုတော့လဲမသိလို့ပဲဒါကြောင့်နှစ်ဖက်သွားရှိတဲ့အဝိဇ္ဇာဆိုတာအဲ့ဒါပေါ်အောင်ပြောနေတာပါဟုတ်ပါဗျာအသေးရှိနေအသေးရှိရသွားတာလဲမသိလို့သွားတာပေါ့ဟုတ်ပါဗျာဟုတ်လားအသေးလွတ်တဲ့နေရာရှိပြီမဲ့အသေးလွတ်တဲ့နေရာမသွားတာလဲမသိလို့ပဲတိုင်းဒါဖြင့်ခင်ဗျားတို့ကမသိတာဖြင့်နာမူးမော်နေတယ်မှန်ပါခင်ဗျာမသိတာသိအောင်ပြောပြီးတော့လဲသိအောင်လုပ်တာနဲ့ဩရှင်းဆရာမတောင်းခဲ့နေတယ်မသိတာသိအောင်ပြောပြရင်ဟာမသိလို့မသိတော့မှမခဲ့တာငါသိရင်တော့ပြင်မယ်စုဒီစိတ်ကလည်းမပေါ်ဘူးပြခဲ့တာမသိတော့လည်းမသိလို့သိမြန်တော့လည်းမရှောင်နိုင်ဘူးဟောဖမ်းဘယ်တော့လုံမှာစဉ်းစားလေးလေးနဲ့နဲ့စဉ်းစားပါဦးဇင်းတို့ဦးဇင်းတို့ဒကာဓမ္မတွေအနည်းရှင်ရတစ်ထောင်မှဆရာကောင်းတယောက်တွေ့တာကမဟုတ်ဆရာတော်ဘုရားကြီးဟောတာအမတ်နမန်ဒီဟောအသေးရှိတာလည်းဒီကသိအောင်ပြရတယ်အသေးလွတ်တဲ့လမ်းသွားဖို့ရလဲညွန့်တယ်ညွန့်ပါဗျာကဲအသေးရှိရအရှိရနဲ့အသေးရှိရသွားတာမင်းတို့ပြိဿသမုပ္ပါဖြစ်ပုံနားမလဲလို့กว่าဟ
အသိရှိတာသိပြီအသိလွတ်တာရောက်အောင်သွားတဲ့ပုဂ္ဂိုလ်ကဟောပရိစ္ဆေသမုပ္ပါဖြာလန်းသိသွားတာကွာဒါဘုရားကိုယ်တော်မြတ်ကြီးဘောဓိပင်နဲ့ရွှေပြင်မှာဒီပရိစ္ဆေသမုပ္ပါ3တလုံးဟမ်မဟာတောင်ကညာနေဆိုတာဒီပရိစ္ဆေသမုပ္ပါဖြစ်ပုံ3တလိုက်တော့အသိချင်းကိုမနာရသိနေတာသူခန္ဓာထဲမှာမမြင်ဘူးလားမြင်ပါဘူး။အေးစัจ java လားဂရိတသိမ့်အတွက်မှာရှိတဲ့ခန္ဓာရှင်တွေရဲ့ဖြစ်ပုံချုပ်ပုံမှာညာထဲမှာမပေါ်ဘူးလား။အေးဒီကြရမှာအတိလွတ်ရာကိုရှာမယ်ဆိုတော့မှလက်တည်ကြည့်လိုက်တော့ဩအဝိဇ္ဇာချုပ်မှာအတိလွတ်မှာပါလားဆိုတော့အမှန်တိမှာအတိလွတ်တဲ့နေရာသွားခြင်းတော့မပေါ်ဟုတ်လားအတိလည်းမြင်တယ်အတိလွတ်ရလည်းသူသွားခြင်းမဟုတ်ဘူး။ဒါဆိုဒုက္ခညာဏဆိုတော့သူအတိရှိတာမြင်တာဘူး။ဟာဒုက္ခနိရောဓညာဏဆိုတော့ဟောအတိလွတ်တဲ့နိဗ္ဗာန်လည်းသူရောက်အောင်သွားမယ်ဆိုတော့စိတ်ပေါ်တော့တာဒါကြောင့်ဦးဇင်းတို့တရားဓမ္မလေခန္ဓာဟောတရားကိုနာနိုင်ဖို့ရဦးဇင်းတို့အေးဂျုံတိုင်းဂျုံတိုင်းဟောလာတွေ့တဲ့ပုဂ္ဂိုလ်တိုင်းတွေ့တဲ့ပုဂ္ဂိုလ်တိုင်းယဉ်ကျေးတဲ့ပုဂ္ဂိုလ်တိုင်းမမြင်သေးဘူးအဲမဲကိုမသားကိုမမြင်မဲမသားဖြစ်ရတဲ့အချိန်ကြောက်နေမယ်ကြောက်မှာအမလီအကြီးကျယ်တုံးလို့မှာမမြတ်သေကနေကြဥတည်မမြတ်ဘသူကမှမကယ်ဘူးနော်အဲကိုအထုတ်တဲ့တရားမှကိုကယ်မှာကိုကယ်မဲ့တရားပြီးတော့လဲလက်မခံဘူးတွန်းချမဲ့တရားကြတော့လဲအမလီသူနဲ့နေရတာကိုပျော်ပိုက်ဘယ်လောက်များကြောက်စရာကောင်းလို့ဆိုတွေးလီတွေးလီဩဆရာသမားကျေးဇူးတည်ကြည်ပါလားအတိရှိတယ်လဲမြင်အောင်သူပြတယ်အတိလွတ်ရရောက်အောင်လဲသူပို့ပေးတယ်ဟဲ့ဟိုငိုတော့ကတော့ကျုပ်တို့အတိရှိတာမသိလို့မထားပါတော့ဟုတ်လားအသေးရှိတာလည်းမသိဘူးအသေးလွတ်တဲ့လမ်းလည်းပြမဲ့ပုဂ္ဂိုလ်ကမရှိခုတော့ဘုရားတဏ္ဍာနဲ့ကျုံတကစ်ကိုဟုတ်လားအသေးလွတ်ရပြနိုင်တဲ့ဆရာတို့ဆရာများဆိုတော့မဟုတ်ဆရာတော်ဘုရားကြီးတို့လို့ပုဂ္ဂိုလ်တို့နဲ့လည်းကျုံကဲအသေးလွတ်တဲ့လမ်းဘယ်လိုသွားရမလဲဘယ်လမ်းရှောင်ပြီးဘယ်လိုသွားရမလဲဆိုတဲ့တကစ်ကိုခန္ဓာဉာဏ်ရောက်သစ္စာဆိုင်တဲ့တရားတွေလည်းမဟုတ်လားဟောလားဟောပြီးတော့ခင်ဗျားတို့ခန္ဓာဉာဏ်ရောက်အလုတ်လုတ်တဲ့နေရာမှာလေဟေးခန္ဓာစိတ်တည်အောင်လုပ်နော်ခန္ဓာစိတ်တည်မှဝိပဿနာဉာဏ်ဖြစ်မှခန္ဓာစိတ်မတည်ရင်ဝိပဿနာဉာဏ်လိုလိုနဲ့တမထပဲလဲလင်သွားတယ်ပါပါဗျာတမထပဲလဲလင်သွားတယ်ဘောဆိုခန္ဓာစိတ်တွေ့လို့ရှိရင်ခင်ဗျားတို့စဉ်းစားကြည့်ပါဟုတ်လားသိတယ်တပြင်းတည်းခန္ဓာမရှိဘူးဗျာနောက်စားထုခန္ဓာတာရှိတာပရမတ်သိလိုက်တဲ့ခန္ဓာမရှိတော့ဘောဆိုတော့ဒစိတ်ချုပ်ပြီးမှဒစိတ်ဖြစ်ရတယ်တို့တော့အမတန်လင်းဉာဏ်နဲ့အတွက်တန်တတိကဆက်နေတယ်တန်တတိယမဆဲဘူးလားဆက်ဟာနာလိုက်တာဗျာစတိုင်နာတာပဲဟောဒီလိုပြောရင်ပြောမယ်စတိုင်ကလေးကနာတာပဲကုဋ္ဌတိလည်းနာမပြောပြီးတပြီးသွားဗျာတော်တော့ကိုကြိုးစားထိုင်လိုက်ရပါတယ်အနာကိုမပြောဘူးတချို့ရှောက်တယ်ဟိုအနာချင်းဆက်နေတဲ့သဘောကို तू ကထိုးဖောက်ပြီး तू မရှုတတ်ဘူးတန်တတိကိုကတော့ထိုးဖောက်ရှုရမှာဒါအရင်နာလားနောက်အစ်နာလားဟောအရင်အနာချုပ်သွားပြီနောက်အပြင်နာပေါ်ပြီလို့ဒီလိုထိုးပေါက်ကြည့်ရမှာကသူကတဏှာနဲ့ဆက်နေတယ်ဆိုတော့သတ္တရာဒိဋ္ဌိဝင်လာတယ်တဏှာနဲ့ဆက်နေတယ်ဆိုတော့ဗာဒိဋ္ဌိဝင်လာတယ်သတ္တရာဒိဋ္ဌိဝင်လာတယ်ခင်ဗျားတို့မက်ကထွက်ပြေးပြီဘုရားဘုရားဥပါဒနာမှာခင်ဗျားတို့ထိုင်ရင်မတတ်တဲ့ကိုပဲဟိုလာဟောတော့မှာတော့ဟာအထေမလိုက်တာဒီသတ္တရာဒိဋ္ဌိရှင်နေဟာကျေစုပြုပုံသိရင်ဩစီရာဒိဋ္ဌိရှင်နေဥပကြီးတို့ဩတာပဲကိုစမ်းမောင်တို့လည်းဩတာပဲဥတင်အေးတို့လည်းဩတာပဲတမဟုတ်ဘူးလားဆိုတော့ဟုတ်တယ်တကယ်ဉာဏ်တွေ့ကြတော့ဒီဆက်နေတဲ့ဥစ္စာဟုတ်လားတွေ့လာပြီဆိုဟောအရင်အနာလားနောက်နာလားဒီပရိစ္ဆေသမုပ္ပါသိတဲ့ပုဂ္ဂိုလ်ကဒစိတ်နဲ့ရှင်တာနှစ်စိတ်ပြိုင်မရှင်ကောင်းဘူး तू ကနာတယ်ဒီကသိတယ်နာရကကာယကာယတော်ရဟုတ်လားနာပုံချင်းမတူတာကကာယတော်ရသိရမှာလားမနောတော်ရကသိရမှာဉာဏ်ကမနောတော်ရမှာကိန်းလားအဲ့တော့နာပုံချင်းမတူတာကိုဘယ်ကဝေဘာမှာလဲဆိုတော့ဒီမနောတော်ရဉာဏ်ဆိုတာဝေဘာနာထိုးထွင်းသိတယ်ဒါကြောင့်ဆရာတော်ဥမာပြလဲဘွားတဲ့အကြီးကအထက်ကနေအောက်စီးတယ်ရည်ပင်ကြီးကအထက်ကနေအောက်စီးသွားတော့အထက်ကြီးအောက်စီးတာတော့သိတယ်ရည်သိရောင်ပြောင်းလာကြတော့ဒီသိမလဲရည်သိရောင်ပြောင်းတာမသိဘူးမှတ်တိုင်ဆိုင်လိုက်စမ်းမှတ်တိုင်ဆိုင်လိုက်ရေဟာရည်ပင်ကြီးအထက်ကအောက်စီးနေအခုနေဆိုဗျာမြည်ရင်တိတ်တက်နေတဲ့အချိန်အထက်ကနေအောက်စီးနေတာဝင်လိုက်ဟာရည်တိုးလာပြီဒိုးပိုင်းနဲ့ရင်မမှုကူးဝင်လာပြီအမရည်တိုးတာတော့သိတာသိပါဗျာသဘောပြောတယ်ကိုဝိုင်းကအရင်တော့ရည်ကလုံးနေတယ်နောက်တက်တက်လာတော့ရည်ကအဲစီးထားတဲ့တားတွေကျော်ပြီးတော့ဝင်လာတာဟာရည်တိုးတယ်သူကအတားအဆီးကြောင့်သိတာမှန်ပါသဘောပြောတယ်အမှားအသားကြောင့်သိတာ
ဒီမှာလေခင်ဗျားတို့ဒီတမာရီမှတ်တိုင်နဲ့တတိနဲ့ထားပြီးတော့မှတ်တိုင်ဆိုင်ပြီးတော့ရေးရဒီလာရှိတာတွေ့လိုက်ဟာတာရည်တည်ရည်တည်ဆိုတဲ့ကောဟာအဟောင်းချုပ်မှအတိတ်ကဝန်နိုင်တာအထက်ရအောက်စီးသွားမှနောက်ရည်တည်ကဝန်နိုင်တယ်လို့ပေါ့ဒီမှာလေဩတခါနာချုပ်ပြီးမှတခါနာဖြစ်နိုင်တာဒါဆက်နေတာကသမာရီအားနည်းလို့ပညာအားနည်းနေလို့ကိုယ်ကလည်းကိုယ်တခါလည်းဝေဖန်လာဟာကိုယ်ကတော့မဝေဖန်နိုင်တဲ့ပုဂ္ဂိုလ်ကြတော့စအထိုင်နေရနားလိုက်တာဗျာပွဲတပီရောဖျက်ဒေါ်ဒုတ်ကိုကျူးစားထင်ရပါလေဟောသူဝရိယတော့ပြင်းထန်တယ်သူတော့ညာကအာနေတယ်ညာကဘာလို့ဆိုတော့နာကကာရာသူသိရင်မခံနိုင်တဲ့အရှင်မရောက်ဘူးပြီးတော့နှက်ဒွါရနဲ့ရှင်ဘုံမသိတော့လေအတော်ခက်တယ်အရှုကံကတဒွါရရှုညာကတဒွါရကာယဒွါရကဒါအရှုကံဒွါရအော်ညာကမနှောဒွါရတခါတည်းကြတော့လေတွေးလုံးနေမပေါ်ဘူးလားပေါ်အေးဒီမှာဓမ္မယုံဓမ္မရဲ့အာယုံဓမ္မယုံဒါတွေးလုံးနေပါလေပေါ်အဲ့ဒါကိုမနှောဒွါရနောက်ညာနဲ့ရှုပြီမနှောဒွါရဆိုတော့ဒီညာကိန်းတဲ့သဘောနဲ့ကြည့်လိုက်တော့တဏှာထဲမှာတစ်ခုမှမပြိုင်နိုင်ပဲဓမ္မယုံပေါ်နေတဲ့အချိန်ညာမပေါ်ဘူးသူချုပ်သွားမှညာကပေါ်လာဒါဖြင့်အရှင်ဘုရားဘယ်လိုသိမလဲဖြစ်တာကိုပြက်တာကိုဘယ်လိုသိမလဲလို့မေးတော့ဟုတ်လားအပြည့်မြင်တဲ့ပုဂ္ဂိုလ်များဥမာတခုအဖြစ်ပဲလို့သိမှလဲဆိုတော့ဟိုအဖြစ်မရှိမနဲ့အပြည့်လောကထဲမှာမရှိနိုင်ဘူးဒီလိုအပြန်ငန်သိတာဖြစ်ပုံချင်းမတူတာသိတယ်အရင်ဖြစ်နဲ့နောက်ဖြစ်မတူဘူးဆိုတဲ့ကွာအရင်အဖြစ်ချုပ်ပြီးမှနောက်အဖြစ်ပေါ်နိုင်တာဒီလိုတွေးသိရတာဖြစ်ပြည့်ဆိုတာပြမီးအောင်ကြီးလင်းရငိမ့်တာမျိုးဘယ်မြင်မလဲဒါဟိုတကယ်ညာရင်လာတော့အပြည့်ကြီးမြင်နေတော့ဩပြည့်စည်တဲ့သဘောဆိုတာဒါပဲကိုဒါအဖြစ်မရှိဘဲနဲ့အပြည့်ရှိပါ့မလားအဲအဲ့ဒီလိုလာအဖြစ်ချင်းကတော့တူရဲ့လားဟာမတူပါဘူးခင်ဗျားတို့တိုးနာတယ်ပြောတာပဲတိုးနာတယ်ပြောတာအရင်သာချုပ်ပြီးမှနောက်နာပေါ်တာတွေးမှမတွေးပဲအဲ့ဒါဘာဆိုသမာသင်္ကပ္ပအာနေတဲ့သဘောသမာဓိတည်းကတော့သူဟာကိုပြတာကိုမြင်တာလေသမာသင်္ကပ္ပကအကွက်ပေါ်မှာသမာဓိတည်းကကြည်တာဥမာတစ်ခုခုခင်ဗျားတို့ကြည်နေတယ်အော်ဦးဇင်းကပါဝါကိုင်းမျက်မှန်တတ်တာတော့ကြီးကြီးလင်းလင်းမြင်ရတာပေါ့ဗျာဟုတ်လားပါဝါကိုင်းမျက်မှန်နာမတားဘူးဆိုမြင်တော့မြင်မယ်မရှင်းဘူးမြင်ပါဗျာအဲသူ့ပါဝါကိုင်းလိုက်တော့မရှင်းဘူးလားရှင်းတယ်ဒီမှာလဲတမာဓိတ္တိကမျက်လုံးနဲ့တူတယ်တမာသင်္ကပ္ပကမျက်မှန်နဲ့တူတယ်သူကအကွက်ပေါ်ပေးတာဒီမှာတစ်ခုပြီးတစ်ခုပေါ်တာအဟောင်းအသိဆိုတာကတမာသင်္ကပ္ပကပြောမှသိတာတမာဓိတ္တိကတော့ဟာတစ်ခုပြီးတစ်ခုပေါ်နေတာသူသိနေတာသမသင်္ကပ္ပမဟုတ်ဘူးခမည်းသိတာအရင်ကချုပ်ပြီးမှနောက်ဟာသိတာ။ तू ကဒါကြောင့်ပညာမဲ့ခင်နှစ်ပါးပါတာ။ဟုတ်ခမည်းတို့သမာဓိမဲ့ခင်ကြတော့လည်းကြည့်ပါလား။မမီတဲ့ပန်းကိုဆွတ်တင်နေရမှာ။တက္ကသမာပြီးတဲ့ဥပမာပါ။မှန်ပါဗျာ။ဝိရိယကုန်ပြီ။မှန်ပါ။တယောက်တည်းဆွတ်လို့မရပဲဘူး။မရတော့ဝိရိယကုန်ပြီ။သမာဓိပြီလို့ရ။ဝိရိယအားဆိုင်မှုရှိမှာ။မတတိယနေ့ဘေးကနေရက်ပြီ။ဟမ်ရက်ပြီ။တတိယကျုပ်ကိုင်ဒါမှမဟုတ်ပန်းကိုတက်တယ်ဆွတ်လို့ရမယ်။ဓမ္မစိတ်စီငိမ့်မှသမာဓိရာကိုပန်းကိုဆွနိုင်တယ်လို့ဟုတ်လားဝရိယကုန်းပြီးတဲ့ပုဂ္ဂိုလ်နဲ့တူတယ်တတိယဘေးကရက်ပြီးတဲ့ပုဂ္ဂိုလ်နဲ့တူတယ်ပန်းဆွတဲ့ပုဂ္ဂိုလ်ကသမာဓိနဲ့တူတယ်မှန်ပါပါ gain အေးဒီလူကတော့ပြောလို့ဟုတ်လားဥမာနဲ့ဥမေးရနဲ့ပြောတော့ခင်ဗျားတို့ဝရိယကညော့ရင်မှန်ဘူးဟုတ်လားဝရိယပြတ်ထန်းလာလို့ရှိရင်ကိုကတော့သရာကလည်းလိုက်လာတာမှန်ပါတတိယလည်းကိုကတော့ပြောလို့ဝရိယရာဟိုအားဆိုင်မှုလာရင်တတိယလည်းရင်းကျက်ရင်းကျက်လာအဲ့ဒီတတိဝရိယသမာဓိတတိဝရိယကိုယ်တော်ပြောလို့တတိရဲ့အေးဝရိယရဲ့အဲ့ဒီလာမှသမာဓိကတည်တာတတိဝရိယအကြောင်းမပြည့်စုံဘူးနဲ့သမာဓိကမတည်နိုင်ဘူးဒါကြောင့်တတိဝရိယကအကြောင်းသမာဓိကအကျိုးအဲ့ဒီသမာဓိအကြောင်းပြည့်စုံမှဟောပညာဆိုတဲ့တရားကိန်းလို့ရတာဘယ်တရားမှအကြောင်းကျိုးမကင်းဘူးအဲ့ဒီတော့တတိမလွတ်ပဲနဲ့အေးကွတော့ဝရိယအားဆိုင်ဖြင့်တမာရီတီးလာရင်ကွတော့ပြောလို့ပညာဝင်ကိမ့်လို့ရတယ်ဒီတိုင်းကိမ့်မှလားဆိုတော့မကိမ့်နိုင်ဘူးမရဘူးအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေခန္ဓာစိတ်ကိုညာမရောက်သေးချုပ်တို့လူရင်မပါသေးဘူးမှန်ပါပါဗျာခန္ဓာစိတ်ကိုညာမရောက်သေးကာလပတ်လုံးခင်ဗျားတို့ခန္ဓာစိတ်မသိတဲ့မြာကာလပတ်လုံးဝိပဿနာဉာဏ်လည်းမဖြစ်ဘူးဗျာဟုတ်တယ်မဟုတ်လားအဲခန္ဓာစိတ်ဉာဏ်ရောက်သွားတော့ဝိပဿနာဉာဏ်ကိမ့်လာပြီဆိုတော့ခင်ဗျားတို့ဉာဏ်က
ဒီခန္ဓာဟောလေးဉာဏ်ကြီးလေးခန္ဓာဟောလေးဉာဏ်ကြီးလေးကြီးလာလို့ရှိရင်ဟောအတိလေးတယ်ဆိုတာခန္ဓာရတဲ့အဖြစ်ဘေးသင့်နေတာပါလားမှန်ပါဗျာဒီဥစ္စာခင်ဗျားတို့ကိုယ်ကနောင်အောင်ပြောလို့ညာလူမျိုး၅ပါးဘေးတယ်ကြောက်စရာကောင်းလားခန္ဓာရတယ်ဘေးရထိုင်းနေလဲတုံ့တန်သွားတာပဲကွာမှန်ပါဘုရားနေလဲတုံ့တန်သွားတာပဲသာသွားနေလဲတုံ့တန်သွားတာပဲလျှောက်နေလဲအမောလို့တစိတ်ကြီးတစိတ်တဝေဒနာပြီးတဝေဒနာဟုတ်လားရုပ်တရားကလည်းချုပ်လိုက်အစားထိုးလိုက်ဆိုတော့တိမဲ့ပဒအရောက်ကြီးနေတာမှန်ပါဘယ်ဘက်ရောက်ပြီဒါကခင်ဗျားတို့ဉာဏ်မြင်ကြတော့မှတိမဲ့ပဲရောက်ပြီတာလို့လည်းမှရန်သူနောက်ကဓာတ်နဲ့လိုက်တယ်အတခါတည်းကိုဟာသူနဲ့တွန့်မှအေးမှသူနဲ့တွန့်မှချမ်းသာမှသူနဲ့တွန့်မှချမ်းသာမှဆိုလို့ဒီဒါကြောင့်တိလပတ္တဇ္ဇမှာဒီတိချာချာဘုရားကအေးခန္ဓာကိုခန္ဓာဟောတရားကိုပြီးပြီးတော့ဉာဏ်ဆိုင်ပြီးတော့တိမဲ့လက်ကကလွတ်တယ်လို့ရာဇဝေသားတရားရှင်မြင်ကသူ့အမိန်နဲ့မတတ်ဘူးတပိဋ္ဌာလောက်ရှိတဲ့စီခွဲ့ကိုကိုင်မင်းကိုင်သွားကိုင်သွားရင်ဘယ်ဆိုင်ကျော်ရမလဲအရက်ဆိုင်လည်းမင်းကျော်ရမှာမှန်ပါဗျာဇဏ္ဍပရကလျာဏီတို့ကောင်းခြင်း၅ပါးနဲ့ပြည့်စုံတဲ့ဇဏ္ဍပရကလျာဏီရဲ့ကာဘွဲလည်းကျော်ရမှာမှန်ပါဗျာအဲဒီကလွတ်သွားရင်သိမ့်မိတ်လွတ်စီမှန်ပါမယ်လေတိလပတ္တဇ္ဇစီခွဲ့စီခွဲ့သောသောကဥပါချေဥပမာရင်းနဲ့ပြောပါစို့လို့ဥမာတိလပတ္တဇ္ဇရောက်တော့တယ်အလုတ်ဖိပြောနေရတာတော့ရာဇဝိသားကဒီစီခွဲ့ဖိတ်တယ်ညာသူအသက်ခံမှန်ပါမှန်ပါနောက်ကဓာထန်လိုက်တာဘုရင်ကအမိန့်ကြီးလိုက်တာသူ့အမိန့်နဲ့မသတ်ဘူးမင်းစီခွဲ့ကင်ပါတပိဋ္ဌာနဲ့ညီပြီးနှခိုင်းနဲ့ညီနေအောင်အဟမ်းထဲ့ထားတာမှန်ပါအဲစီခွဲ့ဖိတ်တယ်ညာမှာပိုင်းစီပဲတန်လျက်နဲ့ဒီဘွဲ့နှစ်ဘွဲ့လည်းကြော်ရမှန်ပါပါအရဆိုင်တယ်အလုံးကောင်းခြင်းငါးပါးနဲ့ပြည့်စုံတဲ့ဇဏပရကလျာဏီတို့ဘွဲ့လည်းကြော်ရမယ်ဒီဘွဲ့နှစ်ဘွဲ့လွတ်သွားရင်ဒီကောင်ဒီရာဇဝိသားအသက်မှာချမ်းသာခွင့်ပြီးစီမှန်ပါပါခိုင်ခင်ဗျားဟုစဉ်းစားဒါဥမာဗျာအလုံးကောင်းတာဖျားပြည့်တဲ့ဥမာဗျာဒီလားကစီပတ္တာခွဲ့ခွဲ့ပါဗျာစီခွဲ့ဥပမာပြမှန်ပါဘူးခိုင်ခင်ဗျားတို့ကဝိပဿနာအလုပ်လုပ်တာတရားကတွေ့ပြီဆိုဟာဒီအာယုံနဲ့အဲတွေ့တဲ့အာယုံတော့ဟေးဂယုဆိုင်မှာကြိုးစားမှာသူတွေ့တဲ့အာယုံနဲ့ရံဖြစ်နေတာဟမ်ငြိမ့်ပါတွေ့တဲ့အာယုံနဲ့ရံဖြစ်နေတာဟုတ်တယ်ဒီစီွက်သွန်းချင်ဖိတ်ယုံနေဘုံမောက်တောင်ချလိုက်လို့ဖြစ်နေတာမဖြစ်နေတာဒီကမောက်ချလိုက်လို့ဖြစ်သွားတာဗောစဉ်းစားကြည့်ရံမဖြစ်နေတာဟုတ်ကွတော့မပြောလို့ဟုတ်ကခန္ဓာဟောတာသူကသဗ္ဗိဓမ္မာအနတ္တဘယ်ရင်ဟောပါလို့ပြောလို့မရဘူးဘယ်ရင်တွေ့ကျင်တယ်လို့မလာနဲ့တွေ့ကျင်အနတ္တလည်းအတ္တဝင်လာပြီအဲ့ဒီလေကိုကဒိဋ္ဌိမြောင်ပြီးရှုနေတာဘယ်လို့မှသူ့မှာတွေ့ဖို့မလွယ်တရားထိုင်နေဆိုတဲ့ခန္ဓာဟောတရားနာကျင်လို့ထိုင်တယ်မှန်ပါမှန်ပါဒီလိုလားမအဲ့တော့ဒီရာဇဝိသားကသူ့အသက်နဲ့ဒီစိတ်ခွန်းနဲ့လဲရမှန်ပါဒီစိတ်ခွန်းမဖိတ်ရင်သူ့အသက်ချမ်းသာမှာမှန်ပါဒီစိတ်ခွန်းဖိတ်တဲ့နေရာမှာသူတည်ပွဲဝင်ရတည်ပွဲဝင်ရပါဘူးလေခင်ဗျားတို့ကြည့်လေခန္ဓာဟောတဲ့တရားနဲ့ညာနဲ့ kait နေတော့အင်းဟုတ်တယ်ဟုတ်တယ်။နောက်ခန္ဓာသဗ္ဗေဓမ္မာအနတ္တဆိုတော့အကောင်လည်းပြတာပဲအဆိုးလည်းပြတာပဲအလတ်စားလည်းပြတာပဲ။လူကြိုက်တာပြမှာပေါ့ခန္ဓာအစဉ်ကတော့ဟုတ်တယ်မဟုတ်လား။အဲ့ဒီတော့ပြလာတော့ဒီကပရိစ္ဆေသမုပ္ပန်နဲ့တော့သုံးသပ်နေရင်ဟာအရင်တရားချုပ်ပြီးနောက်အစ်ပေါ်။ဟောအစ်ကဟောနောက်အစ်လား။ဩအဟောင်းချုပ်လို့အစ်ပေါ်တာပဲ။အဟောင်းကဟုတ်လားအယောင်အဟောင်းကချုပ်ကြောက်တဲ့အဲ့ကဖောက်ပြန်ဟာဖောက်ပြန်ထားလဲပြည့်စီပြီးနောက်ဖောက်ပြန်မှုပေါ်ပြန်ပြီဒီလိုသွားမှာကိုခန္ဓာဝေါ်တဲ့အချိန်မှာညာကမဖိတ်အောင်စီပွက်ကိုမဖိတ်အောင်ကင်တယ်လို့ဒီအရှုခံတရားပေါ်မှာတပါဒိဋ္ဌိနေရာကိုညာမရောက်ဘူးအရေးကြီးတယ်အဲဟိုတွေးတီတွေးလိုက်မယ်ဆိုရင်တော့ဒါစီပွက်ဖိတ်ပြီဟိုမှာလဲကောတော့ရာဇဝိသားဟာကိုလောပြောလို့အရေးဆိုင်ဆိုတာမူးစီတတ်တာမိစီတတ်တာအရေးဆိုင်ဆိုတာဘာလဲမူးစီမိစီတတ်တာလေမူးစီမိစီတတ်တဲ့ဆိုရဲဈေးကွက်ကဂျွန်းပြန်ထွက်သွားမှာပေါ့ဒီမှာလဲခင်ဗျားတို့ဟုတ်လားခန္ဓာကဟောတဲ့ဥစ္စာကိုအဲသူကကိုယ်တော်ပြောလို့ကိုကြိုက်တာရှုခြင်းလို့မဖြစ်ဘူးသူပြတာရှုအိပ်ပတိကောနဲ့တန်ဒိဋ္ဌိကောကြိုက်ဖို့ရေးကြည့်တယ်ဒီနှလုံးကြိုက်လို့ရှိရင်ဝိပဿနာညာကုန်ပြီလို့ခင်ဗျားကဟောတာဟုတ်လားသူကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအရှုခံခေါ်ရရှုညာနဲ့လိုက်နေကွာဒါဝိပဿနာညာလမ်းဆုံးတာဟိုဘရားတို့ဘင်္ဂါတို့အာရိတို့ကဒါသူဟာသူတက်လိမ့်မယ်ကိုကတက်ချင်လို့မရဘူးကွာညာညစ်မှသူဟာသူညာစီခိုင်းပြီးတိုးတက်သွားမှာဆရာတော်ကြီးကအမိတ်မရှိဘူးလားရှိတာ
အဲ့ဒီတော့ကိုကတော့ပြောလို့ဒီအရေးဆိုင်ကြတော့လေသူ့တယ်နဲ့လေးရမှာခင်ဗျားတို့ကဝိပဿနာခင်ဗျားတို့တကယ်တမ်းအံကြသွားရင်ပရိစ္ဆသမုပ္ပါပြတ်နေရင်ဆက်ရင်နာကျုပ်တို့ကစီခွက်ဖိတ်ပါမှန်ပါဗျာပရိစ္ဆသမုပ္ပါဆက်ရင်ဘာလဲစီခွက်ဖိတ်ပြီတဏှာဖြစ်ရင်လည်းစီခွက်ဖိတ်ပြီဒါမှန်ပါဗျာအဲ့ဒီဖိတ်တာနည်းနည်းလေးစောင်းသွားတာပြန်မှတ်လို့ရှိရင်လေဟာတာရာကစိတ်တန်တာရာကစိတ်တန်ဒီပဇာနာတိကန္နာလည်းကွတော့သူလည်းသင်္ကတန်တရားပဲသူလည်းခန္ဓာပဲသင်္ခါရခန္ဓာပဲသူလည်းအနိစ္စရှုနိုင်ဒီကွပြန်တဲ့ပါလားဟာတခါတည်းကျတော့မကြည်နပ်ဘူးဆိုရင်ဟာတရားထိုင်တာမကြတယ်အနောက်ရှက်တရားတည်းများဘယ်ကလည်းအနောက်ရှက်ရမလဲအရှုခံပေါ်လာဟုတ်လားတသောတာစိတ်တန်တသောတာစိတ်တန်ဒီပဇာနာတိဖိတ်မဲ့ဒီကွပြန်တဲ့လိုက်ပြန်ဖိတ်ကိုဖိတ်ခွင့်မပေးဘူးဒီမှာလည်းကွတော့ရာဆွေသားဟာသူတဲ့နဲ့ဒီစီခွက်နဲ့လဲရမယ်ဆိုတော့ဒီစီခွက်ဖိတ်တဲ့နေရာအသက်ခါမယ်ဆိုတော့ဖိတ်တဲ့နေရာအသက်ခါမယ်ဆိုတော့ခမည်းတော်ကိုယ်တိုင်စမ်းကြည့်ကဲဥပ္ပါကြီးစီခွက်ပေးလိုက်နောက်ကဟောဥတည်ရေမောင်စားမောင်ရတပြင်း၃ယောက်လောက်ပဲ၅ယောက်လောက်ကဲကိုကတော့အယောင်တက်လက်လက်ထွက်နေတယ်ဒါနောက်ကထမ်းလိုက်ဖိတ်တဲ့နေရာတတ်မယ်ဆိုရင်ဥပ္ပါကြီးဒီစီခွက်နဲ့ကိုယ်အသက်နဲ့လဲရမှာမှန်ပါပါဒီစီခွက်မှာတပါတပြင်းအာယုံသွားပါဘာပါအပေါ်လည်းအာမဖြစ်ဘူးမဖြစ်ဘူးတခါလေသူကတခါလေရှုတာဒီမှလည်းတဲ့မူးစီမိစီတတ်တဲ့အရက်ဆိုင်ဟုတ်ပါဘူးဘယ်ကလာတောက်ချင်ပါလဲဟုတ်လားဟင်အာယုံမရနိုင်ပါဘူးဘယ်သူသူ့တင်နေလဲရမှာဟုတ်ပါဗျာဖိတ်တယ်နေရာတတ်မှာဟုတ်ကူလေကိုရာဇဝတ်သားလူထားပြီးကြင့်မယ်ဆိုရင်များလူရပါတယ်ဟုတ်ပါဗျာရတယ်ရခဏဘာဖြစ်တယ်ဘာများမှားခုနှစ်တန်းအောင်ကြောက်တွေးဟိုအရှုခံကိုတခါလဲစီခွက်မဖိအောင်ဟာစောင်းပါတင့်မယ်ဒီလိုလာတာမဟုတ်ဘူးဟိုဖိတ်ကျင်တိုင်းဖိတ်နေတာလည်းမသိဘူးဟဲ့နောက်ဆုံးတရားပေါ်လဲဟောလာတရားထိုင်ခြင်းလည်းပြီးခဏဘာဖြစ်တယ်မလဲဂျိုးမွေအမဲလီစီခွက်ဖိတ်ကျင်တိုင်းဖိတ်ပြီးဂျိုးမွေလည်းပြောတယ်ဟဲ့ခင်ဗျားတို့ကမဲ့ညာပညာမရတိုက်လို့လားခင်ဗျားတို့ကဖိတ်ဖိတ်ပြင်းနေတယ်အဲခင်ဗျားတို့ကဖိတ်နေတာထွက်သွားရင်လည်းအာမထွက်ဘူးဟာဒီစီခွက်ဖိတ်တော့မယ်အဖိတ်ရင်တော့ငါအသက်ခံမှာဒီမလဲခန္ဓာကိုယ်လေးကခန္ဓာရှိနေညာတိနဲ့ kait နေလောဘကိစ္စလေးပေါ်မယ်ဒေါသကိစ္စလေးဟာမဖြစ်ဘူးလောဘလည်းအနိစ္စပဲအဒေါသလည်းအနိစ္စပဲဒီလိုရှုနိုင်စီခွက်ကပြန်တည့်မှာပေါ့ဒါဖြင့်ကိလေသာယန္တုတော်မိတ်ဆွေဖြစ်အောင်သင်ပေးသွားတယ်လို့ရင်ခင်ဗျားတို့တချို့တာမြင်ညာဆရာစီမေကူကကိလေသာထူတာကိုအနောက်ရှက်ဒီများတာပေါ့အဖြစ်စီးတွေလာတာပေါ့ဆရာတော်ကဒီလိုမပြောအနောက်ရှက်အဖြစ်စီးမှုဒါရှုခံกว่าဒါမဲ့ဓမ္မယုံကိုမတော်တော်ရနဲ့လိုက်ဓမ္မရဲ့အာယုံကိုဗျာအေးညာကိုမတော်တော်ရနဲ့လိုက်ဆိုတော့ပြည့်ပြည့်မဲ့အရင်ကလည်းပြည့်ပြည့်မဲ့နောက်အဖြစ်လာတယ်လေပြည့်ပြည့်မဲ့ဆိုတော့ဟမ်အရဆိုင်တော့ကြောသွားပြီနောက်ကတန်လေးကင်ရလဲထမ်းရတယ်အမေသူတို့လည်းလက်မကြည့်ရဘူးသူတို့လက်ကြည့်လိုက်လည်းစီခွက်ကဖိရင်ဟိုကပိုင်းလိုက်ပါကိုလန်းကူသွားနေရတာကိုဇနပရကလျာဏီတို့ကောင်းခြင်းငါးပါးနဲ့ပြည့်စုံနဲ့အတန်ကြီးကောင်းခြင်းပေါ်ဗျာအဲပွဲကြတော့ဘလောက်ကြည့်ခြင်းကြည့်ခြင်းဟမ်ကြည့်ရတဲ့အရာသားနဲ့အသက်ခါမှလည်းတွေ့ကြည့်လားမှန်ပါဗျာစဉ်းစားစဉ်းစားဘုရားပေးတဲ့ဥပမာနော်ဝိပဿနာလို့อ่ะစီခွက်ไก่လို့လို့อ่ะมากว่าพูดတော့ครับเนี่ยสีขွက်ไก่น่ะล่ะสีขွက်ไม่ป่าเว้ยเนี่ยฉะนี่ล่ะฮะไผ่ตาแล้วไม่ดีอูฮะสิ้นซะดิไผ่ตาแล้วไม่ดีไม่ไผ่ตาแล้วไม่ดีถ่ายกองเนี่ยไม่กองเนี่ยเว้ยปี้ตัวล่ะอ๋องากะนี่อ๋อวิปัสสนามากิเลสจ้าขู่ดาญาติเนาะทีนี้ဖြင့်กิเลสจ้าขู่ดาณีดิဒီလိုလားမှာခုခင်ဗျားတို့ကတရားထိုင်ပြီအဲ့ဒါကိလေသာချခိုတာနဲ့မခိုတာများစိရင်တွက်ဖူးလားမှန်ပါဘယ်လိုမှန်လားပါလဲဘယ်နဲ့အောက်တက်ကနေမှန်လားပါဒီလုံးကြီးဘယ်ဖြစ်ရမလဲစိရင်တွက်ကြလားပြောတယ်ကိလေသာငါတထိုင်တွဲမှာကိလေသာနောက်ချက်ကဘယ်နှကျင်းလာလဲဟာဒီနေ့တော့ကွာတော်တော်ကိုအကျင်းနေသွားတယ်ဘယ်နှကျင်းလာလာတော့တယ်ဒီလိုတွေ့ရမှာကိလေသာနဲ့မက်နဲ့စစ်တိုက်တာလို့ဦးဇင်းကဝိပဿနာအလုပ်ကိုပြောနေတာဘူးတော့ခင်ဗျားတို့ကိလေသာကတိုင်လို့ဖို့ဖို့ကိုကြီးလို့ထောင်းထားလိုက်တာအဲ့ဒါကိလေသာအဟောမပြူဘာဖြစ်တယ်မသိဘူး
ဘာဖြစ်တယ်မသိဘူးဆိုတော့ तू မောဟဝိဇ္ဇာဥရှိနေတာပေါ့မှန်ပါဗျာစဉ်းစားညံပေါ်မှာကိလေသာဖုံးဖုံးနေတာအဲ့ဒီညံပေါ်ကကိလေသာကိုဖယ်ရှားနေရတယ်ခိုင်းဇနပရကလျာဏီတို့ပွဲချတော့ပွဲကြည့်ခြင်းနဲ့စိတ်ပေါ်ပါ့မှာပေါ်ပါဗျာဒီညာသက္ခာမှန်ပါဒီညာသက္ခာမှာဒါကြောင့်ဆရာဟောပြောတယ်ဟဲ့နေ့ပြင်တိမ့်ဒီပေါ့မယ်တပတ်ခါတိမ့်မယ်ဆိုတော့ဒီတိမ့်ဒီပေါ့ချင်သေးတယ်မှန်ပါဗျာသဘက်ခါတည်ပဲဥစ္စာဒီသိမ့်ဒီပေါက်လို့ဘာချူးမှာသဘောပြောပြတယ်တဲ့ချမ်းသာကကိုတူးလိုက်ရတယ်မြင်လို့အမလီအသားကြီးကောင်းခြင်းယူပါယုံကြီးကောင်းခြင်းအသွေးကြီးကောင်းခြင်းအသားကြီးကောင်းခြင်းရိုးကြီးကောင်းခြင်းကောင်းခြင်းငါးပါးနဲ့ပြည့်စုံတဲ့ဇဏပရကလျာဏီဘေကလာသွားမျက်စောင်းထိုးရဲ့မလဲထိုးတယ်တပြန်နေတည်းဒီကဖိတ်ပါဖိတ်တယ်တပြန်နေတည်းအသက်ခံအခုကိုင်ခင်ဗျားတို့ကလောက်ကိုင်ပြီးတာဒီတရားထိုင်ပြီးဆိုမှစံမြုပ်ပြန်တာဘုန်းကြီးပြောတာလွဲလားလွဲရင်ပြောပါဝန်ခံပါမယ်မဟုတ်ဒီပြင်ချိန်တော့လည်းဘွက်ပေါက်ချိန်နဲ့ပေါက်ပြီဒီမှာကိလေသာနဲ့တိုက်တော်မယ်ချိန်ကြတော့မှငါလောက်ခဲ့တာဘယ်နေရာလွဲသွားတာဒါကြောင့်ပဲလူဖြစ်တာဟူဘက်ကအာယုံကမရမှမသိမ့်မယ်နဲ့မပြတ်မှမပြတ်ပဲနဲ့အဲ့တော့ခင်ဗျားတို့ကနှစ်ပွဲစလုံးမကြော်နိုင်ဘူးအရဲ့ဆိုင်လည်းမကြောနိုင်ဇဏပရကလျာဏီတို့ရဲ့ပွဲလည်းမကြောနိုင်လို့ရှိရင်စီကွက်ဖိတ်တယ်လျာအသက်ခံရမှာဟမ်စီကွက်ဖိတ်ရင်ပါတော့ဟိုးရောရှင်မြင်းကသူ့အမိန့်နဲ့မသားဘူးစီကွက်ဖိတ်တယ်လျာသာဇာဆွေးတယ်ဒီလည်းခင်ဗျားတို့ပရိစ္ဆေသမုပ္ပါဆက်ပြီဆိုရင်အသိရှိရင်အသိရှာတာအသက်ခံရမှာဆက်တဲ့နောက်ခင်ဗျားတို့တဏှာဥပါဒံကံဆိုရင်လည်းတဏှာနဲ့ဆက်လည်းဟိုပဲဇာတိဇရာမရဏဟုတ်လားဒေါသနဲ့ဆက်လက်သောကပိဒီဝဒုက္ခသောမနာသအဝိဇ္ဇာသင်္ခါရဝိညာဉ်။ဟုတ်မောဟနဲ့ဆက်လက်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုပရိစ္ဆေသမုပ္ပါဆက်တိုင်းဆိုင်တိုင်းဒါကွတော့တိဝတ်တူတာ။မှန်ပါပါဗျာ။မတူလားတူ။တူပါဗျာ။ဒါဖြင့်အသိရှိတာသိတဲ့ပုဂ္ဂိုလ်ကတော့ဟာဆက်မခံလို့မဖြစ်ဘူး။ဆက်ရင်တော့တိဝတ်တူမှာ။ဟဲ့ဒီပရိစ္ဆေသမုပ္ပါဖြတ်နိုင်တာအာကိုရမှာမဲ့ပဲအာကိုစရာရှိတယ်။ဆက်တဲ့နေရာမှာငါဖြင့်ဆက်လက်တည်းဖြစ်နေတဲ့ခင်ဗျားတို့ဒါတည်ပွဲရမှာ။နောက်တည်ပွဲရမှာ။အခုလည်းမတည်ရဘူး။နောက်တည်ဖို့ရလဲနှုတ်ဆက်တူဖြစ်နေတာ။အဲဒါကြောင့်ခန္ဓာညာရောက်အလုတ်လုတ်တဲ့နေရာမှာဟိတီလပတ္တဇတ်မှာခြေွက်ဥမာပေးတယ်လို့အာထုတ်တဲ့ယောဂီအနည်းနဲ့ကတွေ့လာတဲ့တပြိုင်နက်တည်းတရားနဲ့တွေ့လာပြီ။ဟာ။ဉာဏ်ကြည့်လို့တွေ့တာ။ဉာဏ်ကြည့်လို့သူငဘွားရဲ့သူအဖောက်ပြန်ပြည့်စည်တာမရမနာပဲ။ဟိုကိလေသာကိန်းနေတော့မမြင်ဘူး။တောင်းနေတင်းနေတာပြောတာဖောက်ပြန်တာပြည့်စည်တာမပြောဘူး။ကြိုက်တယ်ခေးတယ်လားပြောတာဖောက်ပြန်တာပြည့်စည်တာ तू မပြောဘူး။ဟုတ်တယ်မို့လား။ကြိုက်ညာမြင်နေကြည့်တော့ဖောက်ပြန်တာနဲ့ပြည့်စည်တာမြင်လာတဲ့ပုဂ္ဂိုလ်က။ဩညာကိန်းလို့မြင်တာ။ပင်ကိုယ်လည်းခန္ဓာဒီသဘောရှိတာ။ခုညာကိန်းလို့မြင်ရတာ။ဩဒါဖြင့်ဒီအသေးဘွက်လို့ပြောတာဒီညာမဲ့အာကုမပါလားဆိုတာရေးတင်နေသူ့ဟာသူဆုံးဖြတ်တာ။မှန်ပါပါအဲ့ဒီညာအာကုလိုက်တော့မှအတိလွတ်တဲ့နိဗ္ဗာန်မြင်မှာပေါ့မှန်ပါဗျာဒါဖြစ်ရင်ခင်ဗျားတို့ဟမ်အတိရှိတာလည်းသိအောင်ကြိုးစားပါမှန်ပါဗျာအတိရှိတာသိရင်ကနေပြီးတော့အတိလွတ်တဲ့နေရာကိုတရားဆောင်ပါလိမ့်မယ်ကိုကတော့ဝိပဿနာလုပ်တာလုပ်ဖို့အရေးကြီးပါဒီခန္ဓာစစ်ပေါ်မှာညာရောက်ပြီးဝိပဿနာနဲ့ဘာဝတ္တပကိစ္စပြည်စုံရင်ဘာတ္တပကိစ္စခန္ဓာအဆုံးနိဗ္ဗာန်ကိုမဲ့ညာနဲ့တွေ့ပြီးဒီနေရာမှာသောတာပန်ဖြစ်နေပဲစဉ်စဉ်တရာဂာနာဂံယန္တာဖြစ်နေပဲဆင်းဆင်းယန္တာနဲ့အဖြစ်နဲ့ဆင်းနိုင်ရင်တော့နောက်ထပ်သေးစရာမရှိတော့ဘူးမှန်ပါဘုန်းကြီးများလည်းကြိုးစားအဖွဲ့ရလည်းကြိုးစားတယ်များတော့လည်းကြီးွက်ပါလုံးနေတာအဲ့ဒီကျူးတူကြိုးစားတာတဲတဲ့ရည်ပုံဖြစ်လို့တော့မကောင်းဘူးဟမ်ဒီလာရှင်ဒီတရိထနော်ဝါကျင့်ရင်စင့်ပါမတွေ့ရင်စိတ်ဓာတ်နဲ့နေဖို့ပြေးမှာမဟုတ်ဒါတရိရထအတို့ဒီလရှင်ဝိပင်ရိတ်တာလည်းရာသက်ပန်နေရမယ်ဒီလိုမထင်နဲ့ဒါဓမ္မရိတ်တာဓမ္မသိရင်လက်ခံမယ်မသိရင်ကြွားဒါဘုရုမလက်ခံအောင်ပေါ့ရှင်းရလားရှင်းပါရဲ့ဗျာနာရက်ရှိလို့တော်ကြအောင်စဉ်သာသာ